ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်စင်မြဲတည်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်တင်းလာနေ့တိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့နဝရေမိတ္တာရဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာတဖန်ပြန်လဲအစပြုနိုင်ဖို့ရန်အတွက်ရှေးဥစွာတမန်ကျမ်းစာတော်များတစ်ပိုက်ကိုကျွန်တော်ဖတ်ကြားပေးခြင်းပါတယ်။ဖတ်ကြားပေးခြင်းတဲ့ကျမ်းစာကတော့အေဖက်ဩဝါဒစာခန်းကြီး2အပိုက်ငယ်6ဖြစ်ပါတယ်။အေဖက်ဩဝါဒစာခန်းကြီး2အပိုက်ငယ်6ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဖျားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေသောနှုတ်ကပတ်တော်တဲ့ခဏစတောင်းအနှံမှုဖြစ်ပါတယ်အဖဖေဟာတစ်ချိန်ပြီးတစ်ချိန်ကိုရောရဲ့နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးတော့မှပို့ဆောင်မဆလာတော့ကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီညမှာလည်းချိန်ချက်တဲ့အတိုင်းနာမတော်၌စုယုံပြီးတော့မှနှုတ်ကပတ်တော်သင်ကြားလေ့လာခြင်းကိုခံယူခြင်းအဖြစ်ကိုရောကိုကူးကွယ်ဖို့ရန်တတ္တာတည်တည်ပြင်ဆင်လည်းရှိပါတယ်စကားတော်အဖြစ်သွန်သင်ပါအဖတိဆောက်ပါအဖကောင်းကြီးမင်္ဂလာဖြစ်စေပါအဖနောက်ဆက်တဲ့အရာမှန်သမျှကိုယေရှုဖခင်၏မြတ်သောနာမ၌စီတာလည်းဖယ်ရှားပြပါတယ်ဘုရားသခင်ရဲ့ဘုန်းနဲ့တကွဘုရားသခင်ရဲ့နာမတော်အသက်တာထင်ရှားစေဖို့သားတို့ရဲ့အချိန်တိုင်းနဲ့အသက်တာများကိုလက်တော်၌ပြန်လည်ဆက်ကပ်အနှံတဲ့အခါမှာဘုရားသခင်ပြင်ဆင်ပေးတဲ့အချိန်တိုင်းနဲ့ဂျာနာခံဖို့ရန်ကိုရောဘုရားပို့ဆောင်ထားတဲ့အသက်တာအသီးသီးတွေကိုရောဘုရားပြုတဲ့ကျေးဇူးဟာကြီးမားလုံလောက်ကြောင်းဝန်ခံလက်ရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ဒီနေ့ညမှာနှုတ်ကပတ်တော်ကိုကျွန်တော်ဘာကောင်းစဉ်နဲ့သင်ကြားပေးဖို့ရန်ပြင်ဆင်ထားလဲဆိုရင်သေခြင်းမှထမြောက်သူတို့ပေးသောတည်င်းစကားဆိုပြီးတော့မှကျွန်တော်ကောင်းစဉ်လေးတက်ပြီးတော့မှတမန်ကျမ်းစာကိုကျွန်တော်သင်ကြားဖို့ပြင်ဆင်ထားပါတယ်ဒုတိယအချိန်မြောက်ကောင်းစဉ်ကိုပြန်ပြောပြချင်ပါတယ်သေခြင်းမှထမြောက်သူတို့ပေးသောတည်င်းစကားဆိုတော့ဒီကောင်းစဉ်အောက်မှာကျွန်တော်အချက်ငယ်အနေနဲ့၃ချက်ကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်ပထမတစ်ချက်ကတော့လူတိုင်းအပြစ်ကြောင့်သေနေသည်ဆိုပြီးကျွန်တော်ပထမခေါင်းစဉ်အနေနဲ့ကျွန်တော်ဖော်ပြမှာဖြစ်ပါတယ်ဒုတိယမြောက်ခေါင်းစဉ်မှာတော့ကျွန်တော်ဘာအကြောင်းကိုဆက်ပြီးတော့မှဖော်ပြမလဲဆိုရင်လူတိုင်းခရစ်တော်အားဖြင့်ထမြောက်ခွင့်ရပြီဆိုပြီးကျွန်တော်ဒုတိယမြောက်ခေါင်းစဉ်အနေနဲ့ဝင်ငှသင်ကြားပေးမှာဖြစ်ပါတယ်တတိယမြောက်ခေါင်းစဉ်အနေနဲ့ကတော့ကောင်းသောအကျင့်တို့၌ကျင်လည်ဖို့ရန်ဖန်ဆင်းထားသည်ဆိုပြီးတော့မှတတိယနဲ့နောက်ဆုံးခေါင်းစဉ်အနေနဲ့ကျွန်တော်တမန်ကျမ်းစာကိုကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်ဆိုတော့ခေါင်းစဉ်ကိုကျွန်တော်အရင်ဆုံးတက်ပေးချင်ပါတယ်ခေါင်းစဉ်ကတော့သေခြင်းမှထမြောက်သူတို့ပေးသောတည်င်းစကားခေါင်းစဉ်ကိုတော့ကျွန်တော်တည်င်းစကားဆိုပြီးကျွန်တော်အနေကိန်းတက်ထားတော်ညာလဲဒီခေါင်းစဉ်အောက်မှာတော့တည်င်းစကား၃ခုရှိနေမှာဖြစ်ပါတယ်ဆိုတော့တည်င်းစကားနံပါတ်1ကိုကျွန်တော်တို့ကြည့်ဖို့ရန်အတွက်ကျွန်တော်ပထမဆုံးခေါင်းစဉ်တက်ပေးခြင်းနဲ့လူတိုင်းအပြစ်ကြောင့်တည်နေသည်ကျွန်တော်ရေးပေးခြင်းပါတယ်လူတိုင်းအပြစ်ကြောင့်သေနေသည်နောက်တစ်မျိုးပြောရင်တော့လူတိုင်းအပြစ်၌သေနေသည်လို့လည်းပြောလို့ရတာဖြစ်ပါတယ်ကဲလူတိုင်းအပြစ်ကြောင့်သေနေသည်ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်ဆွေးနွေးဖို့ရန်အချက်တွေကျွန်တော်ဖော်ပြပေးချင်ပါတယ်ဆိုတော့ကျွန်တော်ခေါင်းစဉ်တက်ထားတဲ့အတိုင်းပဲသေခြင်းမှထမြောက်သူတို့ပေးသောတည်င်းစကားအဲ့ဒီမှာစဉ်းစားစရာရှိလာတယ်သေခြင်းမှထမြောက်သူဆိုတာဘယ်သူတွေကိုပြောတာလဲကျွန်တော်တမန်ကျမ်းစာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာ
ဒီတမန်ကျမ်းစာ66ကျမ်းထဲမှာပေါ့တေခြင်းကထမြောက်တဲ့သူအရေးအတွက်ကိုကျွန်တော်မဆိုလိုဘူးတေခြင်းကနေထမြောက်ခဲ့တဲ့ဖြစ်စဉ်ပေါ့အဲ့တေခြင်းကနေထမြောက်တဲ့ဖြစ်စဉ်လို့ပြောတဲ့အခါမှာအနာဂတ်မှာထမြောက်မဲ့ထမြောက်ခြင်းတွေကိုကျွန်တော်မဆိုလိုဘူး။ချီဆောင်ခြင်းမှာထမြောက်မှာတို့ဘေးတိုင်း9နှစ်အပြီးဟာလားနှစ်တစ်ထောင်ကာလမှာစခင်ထမြောက်မှာတို့ပလင်ဖြူတရားစီရင်ခြင်းမှာထမြောက်မှာတို့ဒါတွေကိုကျွန်တော်မဆိုလိုဘူး။ဒီတမန်ကျမ်းစာ66ကျမ်းရေးသားပြီးသွားတဲ့အချိန်ထိဒီကဘာကြီးပေါ်မှာဖြစ်ပျက်ခဲ့ပြီးသားအတိတ်မှာဖြစ်ပျက်ခဲ့ပြီးသားပေခြင်းကထမြောက်ခြင်းတွေကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်စုစုပေါင်းဘယ်နှကြိမ်ရှိလဲဆိုရင်တမန်ကျမ်းစာအရာဖော်ပြရမယ်ဆိုရင်ဒီတမန်ကျမ်းစာဗျာဒိတ်ကျမ်းအခန်းကြီး22ရေးသားပြီးတဲ့အချိန်ထိကဘာပေါ်မှာပေခြင်းကထမြောက်တဲ့အဖြစ်ဖြစ်စဉ်ဖြစ်ရ10ခုဖြစ်ထားပြီးသားဖြစ်ပါတယ်အဲ့ဒီအဖြစ်10ခုမှာဓမ္မဟောင်းမှာဖြစ်ခဲ့တာ3ခုရှိပါတယ်ဓမ္မဟောင်းမှာဖြစ်ခဲ့တာပထမတစ်ခုကတော့ဇရတမုတ်ဆိုးမရဲ့သားရှင်ပြန်ထမြောက်တာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7အပိုင်ငယ်7ကနေ24အားလုံးကိုဖတ်ဖို့မဟုတ်ဘဲနဲ့ကျွန်တော်ဖတ်မဲ့ကျမ်းစာ၄တော့ကျွန်တော်ပေးချင်ပါတယ်ကျမ်းညွှန်းကတော့300အခန်းကြီး7အပိုင်ငယ်7ကနေ24ဖတ်ရမယ့်ကျမ်းစာကတော့ကျွန်တော်ပေးချင်ပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး300အခန်းကြီးကျွန်တော်ဗမာကြည့်မလဲဆိုရင်အပိုင်ငယ်ကျွန်တော်တို့21ကနေကျွန်တော်တို့24အတွင်းကိုဖတ်ပေးပါတဖန်သူငယ်အပေါ်မှာမိမိကိုယ်ကို3ကြိမ်လှန်လျက်အကျွန်ုပ်၏ဖျားသခင်ထာဝရဘုရားဤသူငယ်၏ဝိညာဉ်ကိုတဖန်ဝင်စေတော်မူပါဟုထာဝရဘုရားကိုကြွေးကြော်ပြန်၏အေလိယစကားကိုထာဝရဘုရားကြားတော်မူ၍သူငယ်၏ဝိညာဉ်သည်ဝင်သဖြင့်သူသည်အသက်ရှင်ပြန်ရပြီသူငယ်၏ဝိညာဉ်သည်ဝင်သဖြင့်သူသည်အသက်ရှင်ပြန်၏လို့ပြောပါတယ်ဒါတမန်ကျမ်းစာထဲမှာတွေ့ရတဲ့ပထမဆုံးသေခြင်းကနေအသက်ပြန်ရှင်တဲ့အဖြစ်ပါတယ်ဘဒုရှင်တာလဲဇရတမုတ်ဆိုးမရဲ့သားလေးရှင်တာဖြစ်ပါတယ်ဘဒုအားဖြစ်လဲ prophet ကြီးအေလိယကိုဘုရားသခင်အသုံးပြုခြင်းအဖြစ်ဇရတမုတ်ဆိုးမရဲ့သားသေခြင်းကနေပြန်ရှင်တာဖြစ်ပါတယ်အဲ့ဒါကတော့319ကနေ24အတွင်းမှာတွေ့ရမှာဖြစ်ပါတယ်ကဲဒုတိယမြောက်သေခြင်းကနေထမြောက်ခဲ့တဲ့အဖြစ်ကိုဓမ္မဟောင်းကျမ်းထဲမှာတွေ့ရတဲ့အရာကတော့400အခန်းကြီး4အပိုင်ငယ်18ကနေ39အတွင်းအဲ့ဒါကတော့ရှုနေမြို့သူရဲ့သားဖြစ်ပါတယ်400အခန်းကြီး4အပိုင်ငယ်18ကနေ39ကျမ်းချက်လေးကျွန်တော်ပေးပါမယ်400အခန်းကြီး4 18ကနေ39အပိုင်ငယ်400အခန်းကြီး4အပိုင်ငယ်35ကနေ39လောက်ဖတ်ရင်လုံလောက်ပါပြီတဖန်ဆင်း၍အခန်းထဲမှဆင်းကြံသွားပြီးလျှင်ချင်းပြန်၍သူငယ်အပေါ်မှကိုလှန်သဖြင့်သူငယ်သည်9ကြိမ်ခြေဆက်၍မျက်စိကိုဖွင့်၏အေလိရှဲသည်ဂေဟာဇိကိုခေါ်၍ရှုနေမြို့သူမိန်းမကိုခေါ်လိုက်ဟုဆိုသည့်အတိုင်းခေါ်၍သူသည်ရောက်လာသောအခါအေလိရှဲကသင်၏သားကိုချီယူလော့ဟုဆို၏မိန်းမသည်အထဲသို့ဝင်၍မြေပေါ်မှပြက်ဝက်ဥချပြီးလျှင်သားကိုချီယူ၍ထွက်သွား၏ဟုတ်ပြီဒုတိယမြောက်ဒေခြင်းကထမြောက်တာကဘာတူလဲဆိုရင်ရှုနေမြို့သူအမျိုးသမီးရဲ့သားဖြစ်ပါတယ်ဘာတူအားဖြစ်လဲဆိုရင် prophet အေလိရှဲအားဖြစ်ပါတယ်တတိယမြောက်တွေ့ရတဲ့ဓမ္မဟောင်းအဖြစ်ကတော့400အခန်းကြီး73အပိုင်ငယ်20 21မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်400အခန်းကြီး73အပိုင်ငယ်20အပိုင်ငယ်21အေလိရှဲသေ၍တကြိုခြင်းကိုခံပြီးမှနောက်နှစ်တွင်မောဘတပ်သားတို့သည်ဣသရေလပြည်ကိုတိုက်လာကြ၏
ဣတိလလူတို့သည်လူတစ်ယောက်ကိုတကြိုစဉ်တွင်မောဘတက်လာသည်ကိုမြင်၍အလောင်းကိုအေလိရှဲသင်္ချိုင်းတွင်၌ချထားကြ၏သေသောသူသည်အောက်သို့ရောက်၍အေလိရှဲအယူတို့ကိုထိသောအခါအသက်ရှင်ပြန်သဖြင့်မတ်တက်ထ၏ ဟုတ်ပြီအဲ့ဒါကတော့ဣသရေလအမျိုးသားတစ်ယောက်ဖြစ်ပါတယ်ဘဒုအားဖြစ်လဲဆိုရင် prophet အေလိရှဲရဲ့အယူကနေတဆင့်ပေါ့ prophet အေလိရှဲရဲ့အယူအားဖြင့်သေခြင်းကနေထမြောက်ခဲ့တာဖြစ်ပါတယ်ဓမ္မဟောင်းမှာသေခြင်းကထမြောက်တဲ့အဖြစ်အပျက်၃ခုကိုတမန်ကျမ်းစာကဖော်ပြထားတယ်ဇရတမုတ်ဆိုးမရဲ့သားရှုနေမြို့သူရဲ့သားနဲ့ဣသရေလအမျိုးသားတစ်ယောက်ဖြစ်ပါတယ်ကဲဓမ္မဟောင်းမှာဓမ္မသစ်မှာကျွန်တော်ကြည့်အောင်ဓမ္မသစ်မှာတွေ့ရတဲ့သေခြင်းကနေထမြောက်တဲ့အဖြစ်အပျက်ခရစ်ဝင်ကျမ်းတွေထဲမှာယေရှုခရစ်တော်ဒေသစာကြီးကြွချီနေတဲ့3နှစ်နဲ့6လအတွင်းမှာအရှင်ယေရှုရဲ့အသက်တာအဖြစ်သေခြင်းကရှင်ပြန်ထမြောက်ခဲ့တဲ့သူ3ဦးရှိတာဖြစ်ပါတယ်အဲ့3ဦးကတော့နာဣနမုတ်ဆိုးမရဲ့သားတရားစရမှုယာဣရုရဲ့သမီးနဲ့မာရိမာသတို့ရဲ့မောင်လာဇရုဆိုပြီးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါတော့ကျွန်တော်ကြမ်းချက်တွေတိုင်းပဲဖော်ပြပေးလိုက်မယ်နော်နာဣနမုတ်ဆိုးမရဲ့သားသေခြင်းကထမြောက်တဲ့အဖြစ်အပျက်ကိုရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9အပိုင်ငယ်17ကနေ19ဒီနေ့ကျွန်တော်တို့အကျယ်တဝင့်ပြောမှာဖြစ်ပါတယ်နောက်တစ်ခုကတော့တရားစရမှုယာဣရုရဲ့သမီးလေးထမြောက်တဲ့အဖြစ်အပျက်ကိုတော့ရှင်လုကာမှာလုကာ8 49ကနေ56ရှင်မသဲမှာရှင်မသဲခရစ်ဝင်ကျမ်းအခန်းကြီး9အပိုင်ငယ်18ကနေ26ရှင်မာကုခရစ်ဝင်ကျမ်းမှာတော့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုင်ငယ်21ကနေ24အပိုင်ငယ်35ကနေ43အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီ3ယောက်ကတော့လာဇရုကျန်သေးရနော်လာဇရုကတော့ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7အပိုင်ငယ်1ကနေ44အတွင်းမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဓမ္မဟောင်းမှာအေလိယအဖြစ်1ယောက်အေလိရှေအဖြစ်2ယောက်ဓမ္မသစ်မှာယေရှုခရစ်တော်ဖခင်ကိုတော်တိုင်အဖြစ်3ယောက်နာဣနမုတ်ဆိုးမရဲ့သားတရားစရမှုယာဣရုရဲ့သမီးနဲ့မာရိမာသတို့ရဲ့မောင်လာဇရုဆိုပြီးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲ6ယောက်ရှိသွားပြီတာတမမြောက်ပုဂ္ဂိုလ်ကတော့ယေရှုခရစ်တော်ဖခင်ကိုတော်တိုင်ရဲ့ထမြောက်ခြင်းပဲဖြစ်ပါတယ်ယေရှုခရစ်တော်ဖခင်ရဲ့ထမြောက်ခြင်းကိုတမန်ကျမ်းစာမှာဗမာဖော်ပြလဲဆိုရင်ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး1ရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး28အပိုင်ငယ်1ကနေ20မာကု16 1ကနေ20လုကာ24 1ကနေ49ယောဟန်20 1ကနေယောဟန်21 25အတွင်းမှာယေရှုခရစ်တော်ဖခင်ရဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းကိုတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ခရစ်တော်ကသူသက်ရှိထင်ရှားရှိနေတဲ့အချိန်မှာလူ3ယောက်ကိုသေခြင်းကထမြောက်ခိုင်းခဲ့တယ်လို့သူကိုယ်တိုင်လည်းသေခြင်းမြစ်စုမှန်ကိုအောင်မြင်ပြီးသေခြင်းကနေထမြောက်ခဲ့တာဖြစ်ပါတယ်ကဲနောက်ထပ်နံပါတ်8အနေနဲ့ရှင်ပြန်ထမြောက်တဲ့အဖြစ်အပျက်ကတော့မဿဲ29 50ကနေ54အတွင်းမှာတွေ့ရတဲ့အဖြစ်အပျက်ဖြစ်ပါတယ်အဲ့ဒါတစ်ချက်လောက်ဖတ်ပေးဗလားမဿဲ29 50ကနေ54အဲ့ဒါကတော့ယေရုရှလင်မြို့ပတ်ဝန်းကျင်မှာရှိတဲ့တန်ရှင်းသူတွေဖြစ်ပါတယ်ယေရှုသည်ကြီးသောအသံနှင့်တဖန်ကြွေးကြော်ပြီးလျှင်အသက်တော်ကိုလွှတ်တော်မူ၏ထိုအခါဗိမာန်တော်၏ကလကာသည်အထက်စွန်းမှအောက်စွန်းတိုင်အောင်ဆုတ်ကွဲလေ၏မြေကြီးလှုပ်လေ၏ကြောက်များတို့သည်ကွဲပြားကြ၏သင်္ချိုင်းတွင်ပွင့်လှစ်သဖြင့်ကျိန်းဆက်လျက်ရှိသောတန်ရှင်းသူတို့၏အလောင်းများစွာတို့သည်ထကြ၍ကိုယ်တော်ထမြောက်တော်မူသည့်နောက်ထိုသူတို့သည်သင်္ချိုင်းတွင်မှထွက်၍တန်ရှင်းသောမြို့ထဲသို့ဝင်ပြီးလျှင်လူများစွာတို့အားထင်ရှားကြ၏ယေရှုတင်တယ်တမန်ကျမ်းစာအရာကျွန်တော်တို့ကြည့်တဲ့အခါမှာရှင်လုကာခရစ်ဝင်ကျမ်းခန်းကြီး16မှာဓမ္မအောင်တန်ရှင်းသူတွေရဲ့ကုန်းခိုရာပရတိတုပုံဟာမြေကြီးထဲမှာရှိနေတာဖြစ်ပါတယ်ကျွန်တော်လာဇရုနဲ့တထေးကြီးဖြစ်မှာကျွန်တော်တွေ့ရလိမ့်မယ်လုကာ16ပါဒီမြေကြီးထဲမှာရှိတဲ့ပရတိတုပုံဟာကောင်းကင်ကိုဘယ်အချိန်မှာပြောင်းရွှေ့လဲဆိုရင်အရှင်ယေရှုရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာဖြစ်ပါတယ်ဒါကြောင့်စောဖတ်သွားတာကျွန်တော်အားလုံးကြားပြီးသားဖြစ်တဲ့မာသဲ29 50 54မှာတမန်ကျမ်းစာကပြောလဲ
ခရစ်တော်သေတဲ့အချိန်မှာယေရုရှလင်မြို့ပတ်ဝန်းကျင်မှာရှိတဲ့သင်္ချိုင်းကလူတွေထမြောက်တယ်ခရစ်တော်သေတဲ့အခါမှာသူတို့ထမြောက်တယ်ခရစ်တော်ထမြောက်တဲ့အခါမှာသူတို့ကတန်ရှင်းတဲ့မြို့ဆိုတဲ့ယေရုရှလင်မြို့ထဲမှာဝင်လာပြီးတော့မှကိုတင်ရှားပြတယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုလိုချင်တာပါလေခရစ်တော်ရဲ့ထမြောက်ခြင်းနဲ့အတူမြေကြီးထဲမှာရှိတဲ့ပရတိတုပုံကလူတွေဟာနေရာပြောင်းရွှေ့သွားတာဖြစ်ပါတယ်ပြောချင်တာခရစ်တော်မထမြောက်ခင်တော့ပရတိတုပုံဒီမြေကြီးအောက်မှာရှိခဲ့တော်ညာလဲခရစ်တော်ထမြောက်ပြီးတဲ့နောက်ပိုင်းမှာပရတိတုပုံဒီကျွန်တော်တို့အာကာသတနည်းအားဖြင့်ကောင်းကင်နိုင်ငံရဲ့တစိမ့်ဒေသအနေနဲ့ဟလာဖြစ်တည်သွားပြီးတနည်းအားဖြင့်ကောင်းကင်နိုင်ငံရှိရာအရက်ကိုပြောင်းရွှေ့သွားပြီးဆိုပြီးကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကယေရုရှလင်မြို့ပတ်ဝန်းကျင်မှာရှိတဲ့တန်ရှင်းသူတို့ရဲ့ထမြောက်ခြင်းကဲတမန်တော်ဝတ္ထုမှာတွေ့ရတဲ့နောက်ထပ်ထမြောက်ခြင်းနှစ်ခုတမန်တော်9 36-42မှာတော့ဘာတူတွေ့ရလဲဆိုကျွန်တော်အားလုံးကြားပူးနေကြတမန်တော်ကြီးပေတရုအားဖြင့်သေခြင်းကနေပြန်လဲရှင်ပြန်ထမြောက်ခဲ့တဲ့ဒေါကာဆိုတဲ့ရုပ်ပေမျိုးကစက်ချုပ်သမားတစ်ယောက်ပေါ့မုတ်ဆိုးမတွေကိုတနာကျင်နာပြီးအဝတ်အစားတွေအမြဲတမ်းချုပ်ပြီးတော့မှကျေးဇူးပြုတဲ့တပိသားလို့ခေါ်တဲ့ဒေါကာသေခြင်းကထမြောက်တာဖြစ်ပါတယ်ဒါကတော့တမန်တော်ပေတရုအားဖြင့်နောက်ဆုံးတစ်ယောက်ကတော့10ခုမြောက်အဖြစ်မှာတွေ့ရတဲ့နောက်ဆုံးတစ်ယောက်ကတော့ဥတုခုလို့ခေါ်ပါတယ်သူ့အကြောင်းကတော့သူများတဲ့နည်းနည်းထူးခြားတဲ့အတွက်ကြောင့်ကျွန်တော်ဖတ်စီခြင်းတယ်တမန်တော်20ခုနှစ်ကနေ12ဖြစ်ပါတယ်တမန်တော်20ခုနှစ်ကနေ12မှာတွေ့ရမှာဖြစ်ပါတယ်တမန်တော်ဝတ္ထုခန်းကြီး20ခုနှစ်ကနေ12ခုနှစ်ရက်တွင်ပထမနေ့ရက်၌မုတ်ကိုဖဲ့ခြင်းကစီဝေးကြသောအခါဘောလူသည်နေဖြန်နေ့၌ထွက်သွားမည်ဖြစ်၍တကောင်တိုင်အောင်ဟောပြောလျက်နေ၏စီဝေးရာအထက်ခန်း၌မိခွက်များရှိ၏ဥတုခုအမည်ရှိသောလူလင်တစ်ယောက်သည်ပြတင်းပေါက်နားမှထိုင်၍အိပ်ပျော်ကျိုးလွန်လျက်နေ၏ဘောလူသည်ကြာမြင့်စွာဟောပြောသည်တွင်ထိုသူသည်အိပ်ပျော်လျက်အိမ်သုံးဆင့်အထက်မှအောက်သို့လျှော့ချ၍သေသည်ကိုသူတို့သည်ချီကြွကြ၏ဘောလူသည်လည်းအောက်သို့ဆင်း၍သူ၏အပေါ်သို့ကိုလှဲလျက်ဖဲ့ယမ်းပြီးမှအုပ်သေးမပြုကြနှင့်သူသည်အသက်ရှိ၏ဟုဆို၍တက်ပြန်လေ၏မုတ်ကိုဖဲ့၍စားချသည်နှင့်မိုးလင်းသည့်တိုင်အောင်ကြာမြင့်စွာစကားပြောပြီးမှထွက်သွား၏ရပြီဒီတယောက်ကတော့ထူးဆန်းတယ်တချို့ကလည်းဗာပြောလို့ဆိုရင်ဒီလူငယ်ကတနေကုန်အလုတ်ကျန်းနေလောက်ရတယ်အရန်ပင်ပန်းတယ်တမန်တော်ရှင်ပေါလုရောက်လာတော့တမန်တော်ရှင်ပေါလုရဲ့တရားဟုတ်လေနာကျင်တဲ့အတွက်ကြောင့်သူတရားလာနာတယ်တမန်တော်ရှင်ပေါလုကလည်းတရားကိုကြံမြင့်စွာဝေငှတဲ့အခါမှာသူကအိမ်ငိုက်တယ်အိမ်ငိုက်ပြီးအိမ်သုံးဆင့်ကနေပြုတ်ကျပြီးသေတယ်လို့ကျမ်းစာကဖော်ပြတယ်ဒါပေမဲ့ပေါလုရဲ့ဆုတောင်းပေးခြင်းအပြင်သူသေခြင်းကနေရှင်ပြန်ထမြောက်တာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကိုအခြေခံပြီးတော့မှဒီကျမ်းစာအနက်ဖွင့်ကျမ်းတွေကိုရေးသားတဲ့ဆရာကြီး WYSB ကဘာပြောဘူးလဲဆိုရင်21ရာစုအသင်းတော်မှာတဲ့တရားဟောချက်တွေနားထောင်တဲ့အခါမှာတရားနာတဲ့ပရိသတ်အနေနဲ့အိမ်ငိုက်ဖို့မကြိုးစားပါနဲ့တဲ့မိတ်ဆွေနဲ့ကျွန်တော်အိမ်ငိုက်ပြီးဥတုခုလို့ထိုင်ခုံဘဝပြုတ်ကြလို့ပဲဖြစ်ဖြစ်အပေါ်ထက်ကနေအောက်ထက်ကိုပြစ်ကြလို့ပဲဖြစ်ဖြစ်သေသွားခဲ့မယ်ဆိုရင်တဲ့ကျွန်တော်တို့ကိုသေခြင်းကနေပြန်လဲထမြောက်ဖို့ရန်ဆုတောင်းပေးမဲ့တမန်တော်တွေဒီခေတ်မှာမရှိတော့ဘူးဆိုပြီးတော့မှ WYSB ကသူ့ရဲ့အနက်ဖွင့်ကျမ်းမှာဖော်ပြထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာအခုကျွန်တော်ပြောသွားတဲ့အဖြစ်အပျက်10ခုပေါ့ကျွန်တော်ပြန်ပြောမယ်အဖြစ်အပျက်10ခုကဇရတမုတ်ဆိုးမရဲ့သားရှုနေမြို့သူရဲ့သားဣသေလအမျိုးသားတစ်ယောက်နာဣနမုတ်ဆိုးမရဲ့သားယာရုရဲ့သမီးပြီးရင်လာဇရုယေရှုခရစ်ကိုတော်တိုင်ယေရုရှလင်မြို့ပတ်ဝန်းကျင်ကတန်ရှင်းသူများပြီးရင်ဒေါကာပြီးရင်ဥတုခုဖြစ်ပါတယ်အခုကျွန်တော်ဖော်ပြထားတဲ့ရှင်ပြန်ထမြောက်ခြင်းအဖြစ်ဖြစ်10ခုဟာ chronological order လို့ခေါ်တဲ့အစီအစဉ်အလိုက်စီထားတာဖြစ်ပါတယ် seniority နဲ့စီထားတာဖြစ်ပါတယ်ဒီနေရာမှာ seniority နဲ့ကြည့်မယ်ဆိုရင်သေခြင်းကထမြောက်တဲ့အထဲမှာစီနီယာအကြဆုံးလူကိုပြပါဆိုရင်ဇရတမုတ်ဆိုးမရဲ့သားဖြစ်ပါတယ်ခရစ်တော်တော်မှနံပါတ်9မှာရှိတာခ
ခရစ်တော်ကနံပါတ်9မှာဒါပေမဲ့တမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ရှင်ပြန်ထမြောက်ခြင်းထဲမှာတည်ခြင်းကရှင်ပြန်ထမြောက်တဲ့အထဲမှာဒီအဖြစ်ပြက်10ခုမှာခရစ်တော်ဒီနံပါတ်9မှာရှိတော်ညာလေတမန်ကျမ်းစာကတော့ခရစ်တော်ဒီတည်ခြင်းကရှင်ပြန်ထမြောက်တဲ့လူတွေအထဲမှာသားဦးလို့ပြောပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေသားဦးဆိုတဲ့သဘောကဘာလဲခရစ်တော်ဒီသာလင်တည်ခြင်းကထမြောက်တဲ့သူတွေထဲမှာအဦးဆုံးလို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်တစ်ကော15အပိုင်းငယ်20တစ်ချက်လောက်ဖတ်ရအောင်နော်တစ်ကော15အပိုင်းငယ်20ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15ပိုင်းငယ်20ယခုမူကားခရစ်တော်သည်တေခြင်းမှထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အဦးသီးသောအသီးဖြစ်တော်မူပြီယခုမူကားခရစ်တော်သည်တေခြင်းမှထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အဦးသီးသောအသီးဖြစ်တော်မူပြီဘုရားရှင်နာမတာရေးဘုန်းကြီးပါစေတမန်ကျမ်းစာတော်မြတ်ကတော့ဒီကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15ဆိုတာရှင်ပြန်ထမြောက်ခြင်းအကြောင်းကိုတခန်းလုံးမှာအသေးစိတ်ဖော်ပြထားတဲ့ကျမ်းတစ်ကျမ်းဖြစ်ပါတယ်အဲ့ဒီရှင်ပြန်ထမြောက်ခြင်းအကြောင်းကိုအသေးစိတ်ဖော်ပြတဲ့တစ်ကောအခန်းကြီး15ထဲမှာတမန်ကျမ်းစာကဘာဖော်ပြလဲယေရှုခရစ်တော်သည်သေသောသူတို့တွင်အိပ်ပျော်သောသူတို့တွင်အဦးသီးသောအသီးဖြစ်တော်မူတယ်ဆိုလိုချင်တာပါလေခရစ်တော်ဟာသေထားသမျှလူတွေထဲမှာသေထားသမျှလူတွေထဲမှာထမြောက်သမျှလူတွေထဲမှာအရှင်ယေရှုကိုသားဦးလို့တမန်ကျမ်းစာကဖော်ပြတာသားဦးလို့ပြောတဲ့အခါမှာခရစ်တော်ထက်အရင်ထမြောက်တဲ့သူတယောက်မှမရှိပါစဉ်းစားစရာတော့ရှိတယ်နော်စောစောတုန်းက seniority နဲ့ကြည့်မယ်ဆိုရင်ခရစ်တော်အပေါ်မှာ6ယောက်ရှိတယ်ခရစ်တော်ကနံပါတ်9ဒါပေမဲ့တမန်ကျမ်းစာကတော့ခရစ်တော်သည်သေခြင်းကထမြောက်တဲ့သူတွေအထဲမှာပထမဆုံးလို့ပြောပါတယ်ဘာကြောင့်လဲစောစောကကျွန်တော်ဖော်ပြသွားတဲ့ဇရတမုတ်ဆိုးမရဲ့သားပဲဖြစ်ဖြစ်ရှုနေမြို့သူရဲ့သားပဲဖြစ်ဖြစ်ဟာလာအေလိရှဲအယိုးကိုထိပြီးထမြောက်ခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်နိုင်နာမုတ်ဆိုးမသားပဲဖြစ်ဖြစ်နော်နောက်ပြမယာဣရုရဲ့သမီးပဲဖြစ်ဖြစ်လာဇရုပဲဖြစ်ဖြစ်ခရစ်တော်မတိုင်ခင်6ယောက်ပေါ့ဒီ6ယောက်ကဘာဖြစ်မယ်ထင်လဲသေခြင်းကထမြောက်တာမှန်ပြီမဲ့သူတို့ပြန်သေးတယ်သူတို့ထမြောက်ပြီးတော့မှကာလတစ်ခုတော့ကဘာပေါ်မှာအသက်ရှင်ပါလိမ့်မယ်ယာဣရုသမီးဆိုရင်အိမ်တော်ရက်သားတွေကြာသားသမီးတွေရကောင်းရလိမ့်မယ်ဒါပေမဲ့သူတို့ပြန်သေးတယ်လာဇရုလည်းပြန်သေးတယ်ဇရတမုတ်ဆိုးမသားလည်းပြန်သေးတယ်နိုင်နာမုတ်ဆိုးမသားလည်းပြန်သေးတယ်ရှုနေမြို့သူသားလည်းပြန်သေးတယ်သူတို့ဒီထမြောက်တော်ညာလည်းပြန်သေးတဲ့အတွက်ကြောင့်သူတို့ကအဦးသီးမဖြစ်နိုင်ခရစ်တော်ကတော့ထမြောက်ပြီးပြန်မသေးတော့ဘူးခရစ်တော်ရဲ့ထမြောက်ခြင်းဟာထာဝရကာလအဘို့လို့ငါရှင်ပြန်ထမြောက်တာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေဒီခရစ်တော်ထမြောက်ခြင်းပြီးလို့ရှိရင်အနောက်မှာကြံနေတဲ့ပုံကိုယ်တွေခုနကဒေါကာတို့ဟာလာဥတုခုတို့ဒီလူတွေလည်းဘာဖြစ်လဲဆိုရင်ပြန်သေးတာပဲဖြစ်ပါတယ်ကဲဒါဆိုရင်ယေရုရှလင်မြို့ပတ်ဝန်းကျင်ကတန်ရှင်းသူတွေကောသူတို့ကတော့တည်င်ကထမြောက်ပေမဲ့ကျွန်တော်ဗာပြောချင်ဆိုရင်သူတို့ဒီဝိညာဏခန္ဓာကိုမရသေးဘူးသူတို့ဝိညာဏခန္ဓာကိုရမယ့်အချိန်ကဘယ်အချိန်လဲဆိုရင်သူတို့ကလက်ဝါးကတိုင်းမတိုင်ခင်မှာထမြောက်တဲ့အတွက်လက်ဝါးကတိုင်းမတိုင်ခင်မှာသေဆုံးခဲ့တဲ့လူတွေဖြစ်တဲ့ကြောင့်ဒီလူတွေကိုဘယ်လိုပြောလို့ရဆိုဓမ္မဟောင်းတန့်ရှင်းသူတွေလို့ပြောလို့ရတယ်ဓမ္မဟောင်းတန့်ရှင်းသူတွေထမြောက်မဲ့အချိန်ဟာတမန်ကျမ်းစာပေါ်မှာရပ်တည်ပြီးပြောမယ်ဆိုရင်ဘေးဒဏ်ကြီး9နှစ်အဆုံးနှစ်တစ်ထောင်ကာလမစခင်ဒီဂျားကာလမှာသူတို့ကထမြောက်မှာဖြစ်ပါတယ်ဒါကြောင့်ဒီတမန်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာထမြောက်ခြင်းနဲ့ပတ်သက်ပြီးဖော်ပြထားတဲ့အရာ9ခုရှိတယ်ပထမကခရစ်တော်ရဲ့ထမြောက်ခြင်းတစ်ကော15:3-4မဿဲ28:16တစ်ကော15:20ခရစ်တော်ရဲ့ထမြောက်ခြင်းဒါအဦးသီးပထမဆုံးခရစ်တော်ထမြောက်ပြီးရင်ဒုတိယကမ္ဘာပေါ်မှာထမြောက်မဲ့အုပ်စုကဘာတူလဲဆိုရင်ယေရှု၌အိပ်ပျော်တဲ့သူတွေဖြစ်ပါတယ်ယေရှု၌အိပ်ပျော်တဲ့သူလို့ပြောတဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး2ကမ္ဘာပထမဆုံးအသင်းတော်ဖြစ်တဲ့ယေရုရှလင်မြို့အသင်းတော်စတင်ပေါက်ဖွားတဲ့အချိန်ကနေသတ္တလောနီဩဝါဒစာပထမဆုံးအခန်းကြီး4အသင်းတော်ကိုချီဆောင်သိမ်းဆဲတဲ့အချိန်ကာလအခုဆိုနှစ်ပေါင်း2000ရှိနေပြီနောက်ဘလောက်ယေရှုတော်အပြည့်ဘုရားသခင်ကဘလောက်တက်တန်းထပ်ပြီးတော့မှအသင်းတော်ခေတ်ကာလကိုရှေးကြာစီမလဲကျွန်တော်အတိအကျတော့မပြောနိုင်ဘုရားသခင်လူသားတွေကို
ကျေးဇူးဟာလာပြုတ်ရင်ပြုတ်တယ်လို့ဒီအသင်းတော်ခေတ်ကြီးကကြားရှိနိုင်တယ်ဆိုတော့ကျွန်တော်ပြောချင်တာယေရှု၌အိပ်ပျော်တဲ့သူဆိုတာဘာတူလဲအသင်းတော်ခေတ်ကာလမှာဘုန်းတော်ဝင်စားတဲ့သူတွေဖြစ်ပါတယ်ကျွန်တော်အသင်းတော်မှာဆိုရင်တော့အန်ကယ်ဦးလေးညီတို့နော်အန်ဒီဒေါ်အားဆွီတို့ဒါဒီလူတွေကဘာလဲဆိုရင်ယေရှု၌အိပ်ပျော်တဲ့သူတွေဖြစ်ပါတယ်ဒါကြောင့်အန်ဒီအားဆွီတို့အန်ကယ်ဦးလေးညီတို့ကဒုတိယအတုပ်အနေနဲ့ချီဆောင်ခြင်းမှာသူတို့ကထမြောက်မှာဖြစ်တယ်ပထမဆုံးထမြောက်ခြင်းရဲ့ဦးသီးသောသီးကခရစ်တော်ထမြောက်ခြင်းရဲ့ဒုတိယအတုပ်ကတော့ခရစ်တော်ချီဆောင်သိမ်းဆဲတဲ့နေ့ရက်မှာသင်္ချိုင်းအသီးသီးကနေထမြောက်မဲ့တန်ရှင်းသူတွေဖြစ်ပါတယ်။ဒါဆိုဒီချိန်တိုင်းမှာအန်ကယ်ဦးလင်းကြီးပဲဖြစ်ဖြစ်အန်ဒီဒေါ်အားစုပဲဖြစ်ဖြစ်ကောင်းကင်နိုင်ငံမှာသူတို့ကဝိညာဏခန္ဓာကိုမရသေးဘူး။ဖြူသောဝစ်လုံဒီဟူသောယာယီခန္ဓာကိုယ်ထဲမှာသူတို့ကခိတ္တကိန်းအောင်နေတာဖြစ်တယ်။အသင်းတော်ချီဆောင်သိမ်းဆဲတဲ့နေ့ရက်မှာသူတို့ရဲ့ဝိညာဉ်များကိုဟလာအဲ့ဒါကျမ်းစာမှာကြည့်ရအောင်။သက်တာလောနိဩဝါဒစာပရမတ်ဆောင်ခန်းကြီး4တက်တက်4တက်တက်အခန်းကြီး4ကျွန်တော်ဘလောက်ကိုကြည့်စေခြင်းလဲဆိုရင်အပိုက်ငယ်14ဖတ်ပေးပါတက်တက်အခန်းကြီး4အပိုက်ငယ်14ယေရှုသည်သေပြီးမှတဖန်ထမြောက်တော်မူသည်ကိုငါတို့သည်ယုံလျင်ထိုနည်းတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဖျားသခင်ပို့ဆောင်တော်မူလိမ့်မည်ဟုတ်ပြီအဲ့မှာဗာတွေ့ရလဲထိုနည်းတူတဲ့ယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဖျားသခင်ပို့ဆောင်တော်မူလိမ့်မည်လောလောဆယ်သူတို့ကောင်းကင်မှာရှိနေတယ်ဝိညာဏခန္ဓာကိုမရသေးဘူးဖြူသောဝစ်လုံနဲ့သူတို့ယာယီနေရတယ်အဲ့ဒီလူတွေအသင်းတော်ခေတ်မှာဘုန်းတော်ဝင်စားသွားတဲ့တန်ရှင်းသူတွေရဲ့အသက်ဝိညာဉ်တွေအားလုံးချီဆောင်သိမ်းဆည်းတဲ့နေ့ရက်မှာဖျားသခင်ကယေရှုခရစ်နဲ့အတူပြန်ထည့်ပေးလိုက်မှာသူတို့ဒီကဘာမြေကြီးကိုပြန်ရောက်လာပြီးသူတို့ရဲ့ခန္ဓာကိုယ်ကျိန်းဆက်နေတဲ့သင်္ချိုင်းများနဲ့ထိဆက်ပြီးတဲ့နောက်ပိုင်းမှာရှင်ပြန်ထမြောက်မှာဖြစ်ပါတယ်ဖျားရှင်နာမှာတာရေးဘုံကြီးပါဆိုအဲ့ချိန်ကျရင်တော့ဝိညာဏခန္ဓာကိုယ်နဲ့သူတို့ထမြောက်မယ်ဘုံရှိတဲ့ခန္ဓာကိုယ်နဲ့သူတို့ထမြောက်မယ်ကျွန်တော်ပြောချင်တာပါလေအသင်းတော်ခေတ်မှာသေဆုံးသွားတဲ့ဥမာဒေါကာတို့ဟာလာပေတရုတို့ပေါလုတို့ဥတုခုတို့အသင်းတော်ခေတ်မှာသေဆုံးတဲ့သူတွေဒီလူတွေအဲ့ဒီအချိန်ကြာမှာပဲသူတို့ထမြောက်မှာဖြစ်ပါတယ်ဒေါကာလည်းအချိန်ကြာရင်ပြန်ထမြောက်မယ်အသင်းတော်ခေတ်ယုံကြည်သူဖြစ်တဲ့အတွက်ဥတုခုလည်းအချိန်မှာထမြောက်မယ်ပေါလုလည်းထမြောက်မယ်ပေတရုလည်းထမြောက်မယ်အကယ်၍မိတ်ဆွေနဲ့ကျွန်တော်လည်းချီဆောင်ခြင်းမလာခင်ဘုန်းတော်ဝင်စားခဲ့မယ်ဆိုကျွန်တော်တို့ရဲ့ထမြောက်ခြင်းသည်လည်းအဲ့ဒီအချိန်တိုင်းမှာဖြစ်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြခြင်းပါတယ်ကဲနံပါတ်3မှာထမြောက်မှာကတော့ဓမ္မဟောင်းတန်ရှင်းသူတို့ဤထမြောက်ခြင်းဓမ္မဟောင်းတန်ရှင်းသူလို့ပြောတဲ့အခါမှာဒါဝိဒ်တို့အာဗြဟံတို့ဣဇက်တို့မောရှေတို့ရဲ့ထမြောက်ခြင်းကကျွန်တော်ဗမာဖြစ်မလဲဆိုရင်ဘေးရန်ကြီး9နှစ်ရဲ့အဆုံးနှစ်ထောင်ကာလမစခင်ဂျားကာလမှာတို့ကထမြောက်မှာဖြစ်ပါတယ်ဒံယေလ12နှစ်ကိုဖတ်ပေးပါဒံယေလ12နှစ်ထိုကာလအခါမြေမှုန့်၌အိပ်ပျော်သောသူများတို့သည်နိုးကြလိမ့်မည်အချို့တို့ကထာဝရအသက်ရှင်ခြင်းနှင့်၎င်းအချို့တို့ကရှက်ကြောက်ခြင်းထာဝရအသရေပြက်ခြင်းနှင့်၎င်းနိုးကြလိမ့်မည်အဲ့မှာနှစ်အုပ်စုတွေ့ရတယ်တချို့ကအသရေပြက်ခြင်းနဲ့ထမြောက်မယ်တချို့ကအသရေရှိခြင်းနဲ့ထမြောက်မယ်နော်တစ်ချက်ပြန်ဖတ်ပေးပါလားအဲ့ဒါထိုကာလအခါမြေမှုန့်၌အိပ်ပျော်သောသူများတို့သည်နိုးကြလိမ့်မည်အချို့တို့ကထာဝရအသက်ရှင်ခြင်းနှင့်၎င်းအချို့တို့ကရှက်ကြောက်ခြင်းထာဝရအသရေပြက်ခြင်းတို့နှင့်၎င်းနိုးကြလိမ့်မည်ဒီဒံယေလအနာဂတ်ကျမ်းခန်းကြီး7အပိုက်ငယ်1မှာတော့ထမြောက်ခြင်း2မျိုးကိုတပေါင်းတစ်စီတည်းပြောထားတယ်အသက်ရှင်ခြင်းနဲ့ထမြောက်မဲ့သူနဲ့ရှက်ကြောက်ခြင်းနဲ့ထမြောက်မဲ့သူတကယ်တော့ဒီထမြောက်ခြင်းနှစ်ခုကဂျားမှာနှစ်ပေါင်း1000ခြားတာဖြစ်ပါတယ်နှစ်1000ကာလမတိုင်ခင်ထမြောက်မှာကတော့အသက်ရှင်ခြင်းနဲ့ထမြောက်မဲ့အာဗြဟံတို့မောရှေတို့အုပ်စုတွေဖြစ်တယ်ဒီနှစ်1000ကာလအပြီးမှပလင်ဖြူမှာထမြောက်မဲ့အဖွဲ့ကတော့ခေတ်အဆက်ဆက်မယုံကြည်သူတွေဖြစ်ပါတယ်ကာအိနာပါမယ်ယူဒရှကာရုလိုအဖွဲ့တွေကအဲ့ချိန်မှာထမြောက်မှာဖြစ်တယ်ဆိုတော့ဓမ္မဟောင်းတန်ရှင်းသူတွေရဲ့ထမြောက်ခြင်းသည်ဘေးဒဏ်ကြီး9နှစ်အစုံနှစ်ထောင်ကာလမတိုင်ခင်မှာဖြစ်မယ်ပြီးရင်နံပါတ်4ချက်တစ်ချက်မှာတော့ဘေးဒဏ်ကြီးကာလမာတုရတနည်းအားဖြင့်ဘေးဒဏ်ကြီးကာလမှာ6သုံးလုံးတစ်စိတ်ရိုက်မခံတဲ့အတွက်ကြောင့်တပ်ဖြတ်ခြင်းကိုခံရမဲ့တန်ရှင်းသူများဟာဗျာဒိတ်ကျမ်းခန်းကြီး20ပိုက်ငယ်4အရ
သူတို့ဒီလေဓမ္မဟောင်းတန်ရှင်းသူများနဲ့အတူတူနှစ်တစ်ထောင်ကာလမတိုင်ခင်မှာသူတို့ရှင်ပြန်ထမြောက်မှာဖြစ်ပါတယ်ဗျာဒိတ်20လေးတစ်ချက်လောက်ဖတ်ပေးပါ ပလင်များကိုလည်းငါမြင်၏ပလင်ပေါ်မှထိုင်သောသူတို့သည်တရားစီရင်ရသောအခွင့်ကိုရကြ၏သားရဲနှင့်သူ၏ရုပ်ထုကိုမကိုးကွယ်သူ၏တံဆိပ်လက်မှတ်ကိုနှစ်ဖူး၌မခံလက်၌မခံဘဲနေ၍ယေရှု၏သက်သေခံတော်မူချက်နှင့်ဖျားသခင်၏နှုတ်ကပတ်တော်ကြောင့်လည်ပင်းဖြတ်ခြင်းကိုခံရသောသူတို့၏ဝိညာဉ်များကိုငါမြင်၏သူတို့သည်အသက်ရှင်၍အနှစ်တစ်ထောင်ပတ်လုံးခရစ်တော်နှင့်အတူစိုးစံရကြ၏အဲ့ဒါကတော့ဘေးဒဏ်ကြီးကာလမှာတပ်ဖြတ်ခံခဲ့ရတဲ့ဘေးဒဏ်ကြီးကာလမာတူရာဘေးဒဏ်ကြီးကာလတန်ရှင်းသူတွေဖြစ်ပါတယ်သူတို့ကနှစ်တစ်ထောင်ကာလမတိုင်ခင်မှာထမြောက်ပြီးနှစ်တစ်ထောင်မှာယေရှုခရစ်တော်ဖျားနဲ့အတူစိုးစံမဲ့သူတွေဖြစ်ပါတယ်ဟုတ်ပြီကဲနောက်ဆုံးအဖွဲ့ကတော့ဗျာဒိတ်ကျမ်းအခန်းကြီး20ဗျာဒိတ်ကျမ်းအခန်းကြီး20ကျွန်တော်ဗမာကြည့်မလဲဆိုရင်အပိုက်ငယ်ကျွန်တော်ဘလောက်ကနေကြည့်မလဲဆိုရင်73ကနေ15လောက်ဖတ်ပေးပါဗျာဒိတ်20 73ကနေ15ပြီးဒံယေလ7နှစ်ကတော့မဖတ်ပါနဲ့တော့ဆောစောကျွန်တော်ကြားပြီးသွားပြီသမုဒ္ဒရာသည်မိမိ၌ရှိသောလူသေးတို့ကိုအပ်ပေး၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသေးတို့ကိုအပ်ပေးကြ၏လူအသီးအသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမီးအိုင်ထဲသို့ချပစ်လေ၏ထိုသေခြင်းကဒုတိယသေခြင်းဖြစ်သည်ယေရှုတင်တယ်နောက်ဆုံးထမြောက်ခြင်းကတော့ပလင်ဖြူတရားစီရင်ခြင်းမတိုင်ခင်မှာထမြောက်ခြင်းဖြစ်ပါတယ်အဲ့ဒါကတော့ခေအဆက်ဆက်၌အသက်ရှင်ခဲ့တဲ့မယုံကြည်သူများဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေတမန်ကျမ်းစာထဲမှာတွေ့ရတဲ့ထမြောက်ခြင်းတွေထဲမှာအရှင်ယေရှုရဲ့ထမြောက်ခြင်းကိုအဦးဆုံးသောထမြောက်ခြင်းဟလာသေသောသူတို့မှာအရှင်ယေရှုဟာသားဦးလို့တမန်ကျမ်းစာကဖော်ပြရတဲ့အဓိကရည်ရွယ်ချက်ဟာခရစ်တော်ရဲ့ထမြောက်ခြင်းသည်သာပထမဖြစ်လို့ပဲဖြစ်ပါတယ်အခုကျွန်တော်တို့ကျမ်းစာထဲမှာဖော်ပြသွားတဲ့ဟလာနာအီနာမုတ်ဆိုးမသားပဲဖြစ်ဖြစ်လာဇရုပဲဖြစ်ဖြစ်ဟလာယာဣရုသမီးပဲဖြစ်ဖြစ်သူတို့ရဲ့ထမြောက်ခြင်းတွေဟာတည်င်ကယာယီပဲဖြစ်တယ်သူတို့ကလောကမှာတစ်ခါထပ်သေးတာခန္ဓာကိုယ်တစ်ခါပုတ်ပြက်ရတယ်ဒါသူတို့ရဲ့ထမြောက်ခြင်းတွေကခရစ်တော်အရင်မှာဖြစ်ခဲ့တော်ညာလဲသူတို့ကိုနံပါတ်1လို့တမန်ကျမ်းစာမတတ်မှတ်ပဲနဲ့သူတို့ကိုထမြောက်စေတဲ့အရှင်ခရစ်တော်ဘုရားရဲ့ထမြောက်ခြင်းကိုသာတမန်ကျမ်းစာကအဦးသီးလို့သတ်မှတ်တဲ့အတွက်ကြောင့်အရှင်ယေရှုရဲ့ထမြောက်ခြင်းပြီးမှသာလျှင်ကြံသောထမြောက်ခြင်းတွေဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဘာလို့ဒီအကြောင်းအရာတွေကိုအကျယ်တဝင့်ပြောနေရလဲဆိုရင်ကျွန်တော်ခေါင်းစဉ်ကသေခြင်းမှထမြောက်သူတို့ပေးသောသတင်းစကားဖြစ်နေလို့ပဲဖြစ်ပါတယ်နားရှုပ်သွားမှကြောက်လို့တော်ကြလင်ဟလာခရစ်တော်ကနံပါတ်9မှာထမြောက်ပြီးဘာလို့ခရစ်တော်ကအဦးသီးဖြစ်လဲလို့မိတ်ဆွေမေကွန်းမေးလာနိုင်တဲ့အတွက်ကြောင့်ဒီမေကွန်းတွေမေးရင်အဖြေတစ်ခါတည်းရအောင်ကျွန်တော်ဒါကိုဖော်ပြနေတာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကြည့်အောင်ကျွန်တော်ခေါင်းစဉ်ဒီမှာတက်ထားပြီးပြီနော်လူတိုင်းအပြစ်ကြောင့်တည်နေသည်အဲ့ဒါကိုကျွန်တော်ဘယ်ကနေဖော်ပြပေးခြင်းလဲဆိုရင်တမန်ကျမ်းစာထဲမှာခရစ်တော်အဖြစ်တည်ခြင်းကထမြောက်ခဲ့တဲ့လူ3ယောက်ရဲ့အဖြစ်ကနေကျွန်တော်ဖော်ပြပေးခြင်းတာဖြစ်ပါတယ်နော်အမှ3ယောက်ကိုကျွန်တော်ဖော်ပြမယ်ကျမ်းစာအတိုင်းကျွန်တော်သွားရအောင်နော်မာကု9:35ဖတ်ပေးပါနော်မာကု9:35ပြီးရင်41:42ထိုသို့မိန့်တော်မူစဉ်တွင်တရားစရပ်မှု၏အိမ်မှလူလာ၍ကိုတော်၏သမီးသေပါပြီအဘဲကြောင့်ဆရာကိုနှောက်ယှက်သေးသည်နည်းဟုဆိုကြ၏ထိုစကားကိုယေရှုသည်ကြားနှင့်မကြောက်ကြနှင့်ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလော့ဟုတရားစရပ်မှုအားချက်ချင်းမိန့်တော်မူ၏ပေတရုယာကုပ်၏ညီယောဟန်မှတပါးအဘယ်သူကိုမျှမလိုက်စေဘဲတရားစရပ်မှုအိမ်သို့ရောက်၍အုံသဲသဲပြုကြသည်ကို၎င်းအလွန်ငိုကြွေးမြည်တမ်းသောသူတို့ကို၎င်းမြင်တော်မူလျှင်အတွင်းသို့ဝင်၍သင်တို့သည်အဘယ်ကြောင့်အုံသဲသဲပြု၍ငိုကြွေးကြသနည်းသူငယ်သည်သေသည်မဟုတ်အိပ်ပျော်သည်ဟုမိန့်တော်မူသောထိုသူတို့သည်ပြက်ရယ်ပြုကြ၏
ထိုသူရှိသည်မျှကိုပြင်သို့ထွက်စေပြီးမှသူငယ်၏မိဘတို့ကို၎င်းကိုယ်တော်နှင့်ပါသောသူတို့ကို၎င်းခေါ်ပြီးလျှင်သူငယ်လျောင်းရာအရပ်သို့ဝင်၍သူငယ်၏လက်ကိုကိုင်တော်မူလျက်တပိသကုမိဟုမိန့်တော်မူ၏အနက်ကားမိန်းမငယ်ထလော့ငါဆို၏ဟုဆိုလိုသတည်းထိုခဏချင်းတွင်မိန်းမငယ်သည်ထ၍လှမ်းသွား၏သူသည်12နှစ်အရွယ်ရှိ၏ထိုသူတို့သည်ဆိုတော့ဒီမှာဗာတွေ့ရလဲဆိုရင်တရားစီရင်မှုယာဣရုရဲ့သမီးကိုအရှင်ရှုထမြောက်စေတာဖြစ်ပါတယ်ကျွန်တော်အဓိကဖော်ပြချင်တာကတော့သူ့ဖခင်ကသူ့သမီးနေမကောင်းဖြစ်နေတဲ့အခါမှာအရှင်ရှုကိုသူ့သမီးကိုအနာရောဂါငြင်းပေးဖို့အတွက်ခရီးရောက်မဆိုင်ပဲအရှင်ရှုလေပေါ်ကဆင်းတာနဲ့ကန်းဆက်မှာအရှင်ရှုကိုလာခေါ်တယ်အရှင်ရှုတရားစီရင်မှုယာဣရုနဲ့အတူလိုက်သွားတယ်လမ်းခုလက်မှာ12နှစ်ပတ်လုံးသွေးသွန်နာဆွဲတဲ့အမျိုးသမီးကအရှင်ရှုရဲ့ဝိလုံကဘဘွားကိုကင်ချင်းအဖြစ်အနာရောဂါငြိမ့်တယ်သူအနေနဲ့စဉ်းစားကြည့်နော်တရားစီရင်မှုယာဣရုဘလောက်ဝမ်းသာမလဲသူ့သမီးကိုအနာရောဂါငြိမ့်စေဖို့မျှော်လင့်ချက်နဲ့သူလာခေါ်တဲ့အရှင်ကလမ်းခုလက်မှာ12နှစ်ပတ်လုံးသွေးသွန်နာဆွဲတဲ့အမျိုးသမီးကိုအနာရောဂါငြိမ့်ပေးတဲ့အခါမှာသူယုံကြည်ခြင်းတွေတိုးပွားလာပါလိမ့်မယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာအိမ်ကနေသားကရောက်လာပြီးပါပြောတယ်ဆရာအောင်မနှောက်ရှက်ပါနဲ့ကိုတော့သမီးသေပြီလို့ပြောပါတယ်အဲ့နဲ့အရှင်ရှုအိမ်ကိုလိုက်သွားတယ်တေချာရာကအိမ်မှာယုဒဘာသာရဲ့ထုံးစံအစဉ်လာအရနာရေးကိစ္စမှာငိုချွေးပေးရတဲ့ငိုချင်းတွေတွေကအဲ့ဒီတရားစီရင်မှုယာဣရုရဲ့အိမ်ပေါ်မှာရောက်နေပြီเนาะတမန်ကျမ်းစာမှာကျွန်တော်အဲ့ဒါလေးကိုဖော်ပြပေးခြင်းနဲ့မာကု9ရှင်မောက်ခရစ်ယာန်ခန်းကြီး9မှာအပိုင်ငယ်38မှာเนาะတရားစီရင်မှုအိမ်တို့ရောက်၍အုံတဲတဲပြုကြသည်ကို၎င်းအလွန်ငိုကြွေးမြည်တမ်းသောသူတို့ကို၎င်းမြင်တော်မူလင်အလွန်ငိုကြွေးမြည်တမ်းသောသူတို့ကို၎င်းအဲ့ဒါကတနည်းအားဖြင့်ပြောမယ်ဆိုရင်တော့ငိုခြင်းတွေဖြစ်ပါတယ်အခချင်းတွေပေးပြီးတော့မှအတုပရှိနေတဲ့အိမ်မှာလာငိုပေးရတဲ့အဖွဲ့တွေဖြစ်ပါတယ်ကျွန်တော်ပြောချင်တာကတရားစီရင်မှုယာဣရုအရှင်ရှုကိုခေါ်ဖို့အိမ်ကထွက်လာတဲ့အခါမှာသူ့သမီးကအသက်ရှင်နေသေးတယ်ဖျားတော့ဖျားနေတယ်ဒါပေမဲ့မသေးသေးဘူးအချင်းကဘလောက်မှကြာမှာမဟုတ်ဘူးအလွန်ကြာလာနာရီပိုင်းဗျာဒါကျွန်တော်အလွန်လို့ကျွန်တော်ပြောထားတာဒါပေမဲ့ဘာဖြစ်သွားလဲသူ့သမီးဆုံးသွားတယ်ဒါကြောင့်ဒီသမီးကအရှင်ရှုသူတို့အိမ်ကိုရောက်လာတဲ့အခါမှာဒီ12နှစ်အရွယ်တရားစီရင်မှုယာဣရုရဲ့သမီးဟာသေဂါဇဖြစ်ပါတယ်သေဂါဇတနည်းအားဖြင့်ပြောမယ်ဆိုရင်သေဂါဇဖြစ်တယ်နောက်တနည်းပြောမယ်ဆိုရင်လုံးဝမနံသေးတဲ့အချိန်တွေဖြစ်ပါတယ်သေဂါဇလုံးဝမနံဘူးဒါတရားစီရင်မှုယာဣရုသမီးရဲ့အခြေအနေဖြစ်ပါတယ်ပြန်ပြောမယ်တရားစီရင်မှုယာဣရုသည်သေဂါဇလုံးဝအပုပ်နဲ့မထွက်သေးဘူးကဲဒုတိယတစ်ယောက်ကျွန်တော်ကြည့်ရအောင်ဒုတိယတစ်ယောက်ကိုကျွန်တော်ကြည့်စေချင်တယ်ဒုတိယတစ်ယောက်ကတော့နာဣနမုတ်ဆိုးမရဲ့သားဖြစ်ပါတယ်နာဣနမုတ်ဆိုးမသားလူကာ9:12ဖတ်ပေးပါမြို့တကားအနီးသို့ရောက်သောအခါမုတ်ဆိုးမ၌တယောက်ကြီးသောသားအသေးကောင်ကိုတကြိုချင်းငှာထုတ်သွား၍မြို့သူမြို့သားများတို့သည်လိုက်ကြ၏ပြီးရင်14-15ကိုတော်ကလည်းအချင်းလူလင်ထလော့သင်အားငါအမိန့်ရှိသည်ဟုမိန့်တော်မူလျှင်သေသောသူသည်ထိုင်၍စကားပြော၏ရပြီစနစ်အရဆိုဘာဖြစ်လဲတကြိုဖို့ရန်ထုတ်သွားတယ်လို့ကျမ်းစာကဖော်ပြတယ်ယူလူမျိုးတွေနာရေးကိစ္စလှုပ်ဆောင်တဲ့အခါမှာအစ္စလမ်ဘာသာဝင်တွေနဲ့နီးစပ်တာဖြစ်ပါတယ်သူတို့ကသေဆုံးတဲ့သူရဲ့အလောင်းကောင်ကိုဘယ်တော့မှ24နာရီပြည့်အောင်အိမ်မှာမထားဘူးဗျသူတို့က24နာရီမပြည့်ခင်မှာတင်းချိုင်းကိုပို့ပြီးတော့မှဇာပနအစီအစဉ်ကိုသူတို့ပြုလုပ်တာဖြစ်ပါတယ်ဆိုတော့ဒီမုတ်ဆိုးမရဲ့သားက
ဟာလားအရှင်ရှုတွေ့တဲ့အခါမှာအကောင့်တလားထဲမှာထည့်ပြီးသင်ချိုင်းကိုခေါ်ဆောင်လာတာကိုကြည့်ချင်းအဖြစ်သူသေးတာသည်ယာဣရုရဲ့သမီးလေးလိုနိုင်ပိုင်းတော့မဟုတ်တော့ဘူးဗျတော်တော်ကြာနေပြီသမီးလေးကိုကန်ကြည့်ရင်တော့သမီးလေးခန္ဓာကိုယ်ကနွနွေးလေးပျော့ပျော့ကလေးဖြစ်မယ်ဒါပေမဲ့နိုင်နာမုတ်ဆိုးမသားရဲ့ခန္ဓာကိုယ်သွားကန်ရင်တော့ကျွန်တော်မြင်ပါတယ်တောက်တင်းနေပြီအေးဆက်နေပြီတည်ဆုံးတဲ့လူတစ်ယောက်ရဲ့ဘာခေါ်မလဲလက္ခဏာတွေစပြီးပေါ်နေပြီလို့ပြောလို့ရတယ်ဒါကြောင့်မုတ်ဆိုးမသားမုတ်ဆိုးမသားကတော့ဘယ်လိုမျိုးလဲဆိုရင်ဒီမှာကျွန်တော်ရေးပေးမယ်မုတ်ဆိုးမသားကတော့သေတာအတော်အတန်ကြာပြီနောက်ပြောမယ်ဆိုရင်တော့ဘာဖြစ်နိုင်လဲဆိုရင်မုတ်ဆိုးမသားအသေးကောင်ကနည်းနည်းလောက်နန်နိုင်တဲ့အခြေအနေဖြစ်ပါတယ်နည်းနည်းလောက်တော့အနံ့အသက်တွေထွက်နေလောက်ပြီကဲတတရမြောက်တည်ဆုံးတဲ့သူကတော့လာဇရုဖြစ်ပါတယ်လာဇရုနဲ့ပတ်သက်ပြီးတော့ယောဟန်7:39ဖတ်ပေးပါယောဟန်7:39ကြောက်ကိုရွှေ့ကြလော့ဟုယေရှုသည်မိန့်တော်မူလျှင်သေလွန်သောသူ၏နှမမာသားကသခင်ယခုဖြစ်လျှင်နံလိမ့်မည်၄ ရက်ရှိပါပြီဟုလျှောက်၏လာဇရုကတော့သေတာ၄ ရက်အဲကြောင့်လာဇရုရဲ့အနေအထားကတော့အလွန်နံနေတဲ့အနေအထားဖြစ်ပါတယ်ဒီမှာကျွန်တော် white book ပေါ်မှာကျွန်တော်စီထားတဲ့လူ၃ယောက်ဟာအစဉ်အလိုက်သေဆုံးခြင်းပေါ်မှာမူတည်ပြီးကျွန်တော်စီထားတာမဟုတ်ဘူးတကယ်ကျမ်းစာရဲ့အစီအစဉ်အရဆိုရင်အရင်သေတာကနိုင်နာမုတ်ဆိုးမသားဖြစ်တယ်ဘာလို့လူကာ9မှာတွေ့ရတာတရားစရမှုယာဣရုသမီးသေတာကတော့လူကာမှာတော့လူကာ10မှာတွေ့ရတယ်တကယ်စီသင့်တာကတော့နိုင်နာမုတ်ဆိုးမသားအရင်ပြီးတော့မှတရားစရမှုယာဣရုသမီးပြီးတော့မှလာဇရုဒါပေမဲ့ကျွန်တော်ကဘာကိုကြည့်စေချင်လဲဆိုရင်အဲ့သေတာကိုကျွန်တော်ကအဓိကထားလိုက်တာသေကာစသေတာအတော်အတန်ကြာသေတာ၄ ရက်ရှိပြီပြောချင်တာပါလေဒီအသက်အရွယ်ရကြည့်မယ်ဆိုရင်သမီးငယ်က12 နှစ်သူ့ကိုတော့ကျမ်းစာကလူလင်လို့သုံးထားတယ်ကျွန်တော်အတိအကျတော့မပြောနိုင်ဘူးလူလင်လို့ပြောတဲ့အတွက်ကြောင့်ဖြစ်နိုင်ခြေမသေးချဘူးเนาะဒါကျွန်တော်ခက်မှန်းတာသူကတော့73ကနေ19ကြားလောက်ဖြစ်နိုင်တယ်ယာဣရုအသက်ကတော့ကျမ်းစာထဲမှာအတိအကျမဖော်ပြပေမဲ့ကျွန်တော်ကတော့သူတို့3ယောက်ထဲမှာလာဇရုကိုကျွန်တော်အသက်အကြီးဆုံးလို့ကျွန်တော်ခန့်မှန်းတယ်ဘာလို့လဲဆိုရင်ကျမ်းစာလေးတစ်ချက်ကျွန်တော်ပေးမယ်เนาะယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ဘယ်လောက်ကြည့်မလဲဆိုရင်အပိုက်ငယ်7ယောဟန်7:7တစ်ချက်လောက်ကြည့်ရအောင်ငါတို့အဆွေလာဇရုသည်အိပ်ပျော်၏သူကိုနှိုးခြင်းအလို့ငါသွားမည်ဟုမိန့်တော်မူ၏အမှငါတို့အဆွေလို့သုံးထားတယ်ငါတို့ရဲ့တငယ်ချင်းငါတို့ရဲ့မိတ်ဆွေလို့သုံးထားတယ်ငါတို့အဆွေလို့သုံးထားတဲ့အတွက်ကြောင့်သူကတော့ကျွန်တော်ဘယ်လိုမြင်လဲဆိုရင်30နဲ့အထက်ပေါ့ဘာလို့ကျွန်တော်အဲ့လိုမျိုးခန့်မှန်းလဲဆိုရင်အကယ်၍လာဇရုတာအသက်12နှစ်အရွယ်ကောင်လေးတစ်ယောက်ဆိုရင်တော့တမန်ကျမ်းစာမှာအရှင်ရှုကငါတို့တငယ်ချင်းငါတို့အဆွေလို့သုံးမှာမဟုတ်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး7ရောက်တဲ့အခါမှာခရစ်တော်အသက်က33နှစ်လောက်ရှိနေပြီ33နှစ်လောက်အသက်ရှိတဲ့လူတစ်ယောက်ကအဆွေလို့သုံးတဲ့အတွက်ကြောင့်လာဇရုအသက်ကိုလည်းကျွန်တော်အဲ့30ဝန်းကျင်လောက်ကျွန်တော်ခန့်မှန်းတယ်ဒါကျွန်တော်ခန့်မှန်းချက်ဖြစ်တဲ့ကြောင့်ကျွန်တော်အတိအကျတော့မဆိုလို့ဘူးကျွန်တော်ပြောချင်တာက
အသက်အကြီးဆုံးနေရာမှာရှိတယ်လာဇရုလည်းသေတယ်တက်လက်ပိုင်းမှာရှိတဲ့ဒီဘယ်လိုခေါ်မလဲလူလင်နေရာမှာရှိတဲ့နိုင်နာမုတ်ဆိုးမသားလည်းသေတယ်အသက်အငယ်ဆုံးဖြစ်တဲ့12နှစ်အရွယ်ဖြစ်တဲ့တရားစံမှုယာဣရုသမီးလည်းသေတယ်သူတို့3ယောက်အသက်အရွယ်မတူပါဘူးအငယ်အလက်အချီ3ယောက်လုံးသေတယ်ဒီကနေ့ပေးချင်တဲ့ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာပါလေခုကျွန်တော်ရဲ့ပထမဆုံးသတင်းစကားပေါ့ကျွန်တော်ဒီမှာခေါင်းစဉ်တက်ထားရလေလူတိုင်းအပြစ်ကြောက်သေနေသည်တရားစံမှုယာဣရုသမီးသေတယ်အပြစ်ကြောက်ပဲဖြစ်တယ်နိုင်နာမုတ်ဆိုးမသားသေတယ်အပြစ်ကြောက်ဖြစ်တယ်လာဇရုသေတယ်အပြစ်ကြောက်ဖြစ်တယ်ဒါလူတွေအပြစ်ကြောက်သေတယ်ဆိုတာကိုတမန်ကျမ်းစာကဗမာဖော်ပြလဲဆိုရင်ယောမဩရစာခန်းကြီး9အပိုက်ငယ်7ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ယောမ9:7ဤအကြောင်းအရာဟုမူကားအပြစ်တရားသည်တယောက်သောသူအားဖြင့်ဒီလောကသို့ဝင်၍အပြစ်တရားအားဖြင့်သေခြင်းတရားဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏ကျမ်းစာဘာပြောလဲလူအပေါင်းအပြစ်ရှိတဲ့အတွက်ကြောင့်သေတယ်လို့ပြောပါတယ်သေခြင်းဆိုတဲ့အဓိပ္ပာယ်ဟာ separation အဆက်ပြတ်ခြင်းကွဲကွာခြင်းဆိုတဲ့အဓိပ္ပာယ်ဖြစ်တယ်သေခြင်းကွဲကွာခြင်းအဆက်ပြတ်ခြင်းဧဒင်ဥယျာဉ်မှာဖျားသခင်မစားဖို့ရန်ပြည့်ညတ်ထားတဲ့ကောင်းမကောင်းသိကြောင်ရအပင်ရဲ့အသီးကိုလူယောက်ျားလူမိန်းမတို့စားသုံးလိုက်တဲ့အချိန်မှာဖျားသခင်ဖန်ဆင်းထားတုန်းကဖျားနဲ့အချိတ်ဆက်မိနေတဲ့သူတို့ရဲ့စိတ်ဝိညာဉ်နဲ့ဖျားရဲ့အချိတ်ဆက်မိနေတဲ့ဆက်သွယ်မှုလမ်းကြောင်းကြီးဟာအပြစ်ကြောင့်ပြတ်တောက်သွားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်သေခြင်းကိုဒီမှာဖော်ညွှန်းတဲ့အခါမှာတမန်ကျမ်းစာထဲမှာသေခြင်းနဲ့ပတ်သက်ပြီးတော့မှ၃မျိုးပြောတာ။ပထမသေခြင်းကတော့ဝိညာဉ်သေခြင်းဝိညာဉ်သေခြင်းဆိုတာဧဒင်ဥယျာဉ်မှာရှိတဲ့လူယောက်ျားလူမိန်းမတို့ကောင်းမကောင်းသိကြုံရအပင်ရဲ့အသီးကိုစားလိုက်တဲ့အခါမှာသူတို့ရဲ့ဝိညာဉ်နဲ့ဖျားသခင်နဲ့အဆက်အသွယ်ပြတ်တောက်သွားတာဒါဝိညာဉ်သေခြင်းဖြစ်ပါတယ်။ကောင်းမကောင်းသိကြုံရအပင်ရဲ့အသီးကိုစားပြီးချင်းမှာသူတို့ခန္ဓာကိုယ်မှာအဝတ်အချီးစီရှိတယ်ဆိုတာသူတို့သိချင်းအချိန်တိုင်းမှာဒီသေခြင်းကိုသူတို့ကခံစားနေရပြီဖြစ်ပါတယ်။ကဒုတိယသေခြင်းကတော့ကိုယ်ခန္ဓာသေခြင်းကျမ်းစာကတော့အာဒံအသက်930မှာသေတယ်လို့ပြောပါတယ်အဲ့ဒါကတော့ကိုယ်ခန္ဓာသေခြင်းတနည်းအားဖြင့်ကိုယ်ခန္ဓာသေခြင်းကိုနောက်တစ်မျိုးပြောမယ်ဆိုရင်တော့ကိုယ်ခန္ဓာသေခြင်းသည်ဝိညာဉ်သေခြင်းကနေထာဝရသေခြင်းကိုကူးပြောင်းတဲ့အကူးပြောင်းပဒင်းပေါက်တစ်ပေါက်နဲ့တူတယ်အခုလူတွေကဘာပေါ်မှာသေသွားတယ်ဗျာသင်္ခါရလောကမှာအသက်ရှင်နေတယ်အဲ့သင်္ခါရလောကထဲမှာအသက်ရှင်တဲ့လူတစ်ယောက်ကသေသွားတယ်ဆိုပါစို့သူသည်ထာဝရလောကထဲကိုထွက်ခွာသွားတာဖြစ်တယ်။ဒါကြောင့်သေဆုံးခြင်းဆိုတာသင်္ခါရကာလကနေထာဝရကာလကိုကူးပြောင်းတဲ့ဖြတ်သန်းတဲ့အကူအပြောင်းစက်ကူးမကူးခြားကာလတစ်ခု။ကျွန်တော်အဲ့ခန်းကနေကျွန်တော်မိဖို့ကြောင့်ကိုသွားမယ်ဆိုရင်အမှတကားတစ်ချက်ရှိတယ်။ဒီတကားကိုကျွန်တော်ဖွင့်ပြီးတော့ဟိုဘက်ကိုထွက်လိုက်တာနဲ့ကျွန်တော်ဒီအဲ့ခန်းထဲမှာမရှိတော့ဘူးမိဖို့ကြောင့်ဘက်ကိုရောက်သွားပြီ။အဲ့ဒါအကူအပြောင်းထိုနည်းတူပဲသေခြင်းဆိုတာအဲ့ဒါပဲသေခြင်းဆိုတာမတည်မြဲတဲ့လောကကနေတည်မြဲတဲ့လောကရှိရာကိုထွက်ခွာသွားတာကူးပြောင်းသွားတာဒါကြောင့်အာဒံဒီကောင်းမကောင်းသိကြွအပင်ရဲ့အသီးကိုစားလိုက်တဲ့အခါမှာအာဒံရဲ့အသက်တာမှာဝိညာဉ်သေခြင်းကိုစတင်ခံစားရတယ်ဝိညာဉ်သေခြင်းခံစားတဲ့ဘဝနဲ့အသက်930ကဘာပေါ်မှာသူအသက်ရှင်တယ်နော်ကလေးတွေအများကြီးမွေးတယ်သားသမီးများကိုမြင်လေ၏လို့ပြောတော့ပြီးတော့မှအသက်930မှာအာဒံခန္ဓာကိုသေဆုံးတယ်အာဒံခံကိုသေဆုံးတဲ့အခါမှာအကယ်၍ကျွန်တော်တို့အာဒံကိုထာဝရအသက်ရတဲ့လူလို့ကျွန်တော်ယုံကြည်တယ်။ကောင်းကင်နိုင်ငံရောက်ရင်လည်းကျွန်တော်အာဒံကိုတွေ့ရမယ်လို့ကျွန်တော်ယုံကြည်တယ်။ဘာလို့လဲ။ကပောင်းကျမ်းခန်းကြီး3အပိုက်ငယ်20-21လောက်မှာအာဒံအေဝအတွက်ဖျားသခင်ကသရေဝစ်လုံကိုလုတ်ပြီးတော့မှဝစ်ချုံပေးတယ်ဆိုတဲ့တမန်ကျမ်းစာရဲ့ဖော်ပြချက်အရကျွန်တော်ပြောရဲတာဖြစ်ပါတယ်။ကပောင်း3:21မှာထာဝရရှင်ဘုရားသခင်သည်လူလင်မယားဘုတ်တရေဖြင့်ဝစ်လုံကိုလှုပ်၍ဝစ်ချုံစေတော်မူ၏အဲ့ဒီတရေဝစ်လုံဟာခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်လက်ခံရရှိတဲ့ဖြောင့်မတ်ခြင်းကိုရည်ညွှန်းတာဖြစ်ပါတယ်
ဘာလို့ဒီတရေရဖို့အတွက်တရိษံတကောင်သေးမယ်အဲ့တရေမှာတရိษံအသွေးတွေကမခြောက်သေးဘူးအသွေးတွေနဲ့ဆူစွတ်နေတဲ့တရေဝစ်လုံကြီးကိုသူတို့ခန္ဓာကိုယ်မှာဝစ်ချုံပေးခြင်းအဖြစ်ဘုရားကဘာတမာတရားကိုမိတ်ဆက်ပေးတာလဲအပြစ်ကိုဖုံးအုပ်နိုင်တာအသွေးပဲအသွေးမသွန်းလောက်ရင်အပြစ်လွတ်ခြင်းမရှိဘူးဆိုတဲ့တမာတရားကိုအာဒံအေဝါကနေတဆင့်သူတို့ရဲ့သားစဉ်မြေးဆက်ဖြစ်တဲ့ကျွန်တော်တို့ကိုဘုရားသခင်ကအလင်းပေးလိုက်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာဒီတရေဝစ်လုံအပြစ်ဝစ်ချုံခြင်းကိုခံရယုံတာမကသူတို့ရဲ့နေစဉ်အသက်တာမှာအသွေးအပြစ်အပြစ်ဖြေတယ်ဆိုတဲ့တမာတရားနိယာမကိုအာဒံအေဝါအသက်ရှင်စဉ်ကာလတစ်လျှောက်ယုံကြည်ခြင်းနဲ့ပြုမှုမယ်ဆိုရင်တော့သူတို့ကိုကျွန်တော်ကောင်းကင်နိုင်ငံမှာဧကံမုတ်ချမြင်ရမှာဖြစ်ပါတယ်ဆိုတော့ဒုတိယကကိုခန္ဓာတည်ခြင်းတတိယကတော့သာရတည်ခြင်းသာရတည်ခြင်းကတော့ခရစ်တော်အပြည့်ဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းကိုလက်မခံတဲ့သူတွေကတော့သာရတည်ခြင်းကိုသွားမှာဖြစ်တယ်ခရစ်တော်အပြည့်ဘုရားသခင်ပြင်ဆင်ထားပေးတဲ့သာရအသက်ကိုယုံကြည်ခြင်းနဲ့လက်ခံတဲ့သူအတွက်ကတော့ဝိညာဉ်တည်ခြင်းရှိတော်ညာလဲကိုခန္ဓာတည်ခြင်းနဲ့ကြုံရတော်ညာလဲဒါတော့မတည်ချဘူးနော်ခြေဆောင်ခြင်းလာရင်ကိုခန္ဓာတည်ခြင်းတောင်တည်မှာမဟုတ်ဘူးခြေဆောင်ခြင်းသာအခုအချိန်လာသွားရင်ကျွန်တော်တို့ဒီဝိညာဉ်တည်ခြင်းရှိခဲ့ပြီမဲ့ဧဝံဂေလိတရားကိုကြားပြီးယုံကြည်ခြင်းနဲ့တုတ်ပြန်တဲ့အခါမှာကျွန်တော်ဘောင်းကန်ဖြစ်တဲ့အတွက်ကြောင့်ကိုခန္ဓာတည်ခြင်းလဲကျွန်တော်တို့ခံစားရမလို့တော့ဘူးပြီးရင်သာရတည်ခြင်းလဲကျွန်တော်တို့ကြုံစရာမလို့တော့ဘူးဒါပေမဲ့ဧဝံဂေလိတရားကိုလက်မခံခဲ့ဘူးဆိုရင်တော့ဝိညာဉ်လဲတည်ရမယ်ကိုခန္ဓာလဲတည်ရမယ်လူရဲ့ဝိညာဉ်သာရငရဲထဲမှာသွားခြင်းဆိုတဲ့သာရတည်ခြင်းတနည်းအားဖြင့်ကျမ်းစာအရာပြောမယ်ဆိုရင်တော့ဒုတိယတည်ခြင်းဒီဟုသောပျက်စီးခြင်းကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလဲကဘာပေါ်မှာအခုတန်ပေါင်း9000ကျော်ရှိတယ်အဲ့တန်ပေါင်း9000လုံးဟာအာဒံကနေဆင်းသက်လာသောသူများဖြစ်တဲ့အတွက်ကြောင့်အာဒံအဖြစ်သေခြင်းသို့ရောက်နေတဲ့သူတွေအပြစ်ရှိသောကြောင့်သေခြင်းသို့ရောက်နေတဲ့သူတွေဖြစ်တယ်သေခြင်းသို့ရောက်တဲ့ပုံစံကတော့မတူဘူးပေါ့တချို့ကတော့သေခြင်းသို့ရောက်ကာစားဆိုတော့လာယာဣရုသမီးကသေကာစားဆိုတော့အပုပ်နဲ့မထွက်သေးဘူးတချို့ကလည်းအခုမှလူလောကထဲကိုဥဝဲဆိုပြီးရောက်လာကာစားဆိုတော့အပုပ်နဲ့မရသေးဘူးဘာအပြစ်မှမလုပ်သေးဘူးကလေးလေးတွေလေလီတာရဲလေးတွေကလေးအရွယ်မှာဘာအပြစ်မှမလုပ်တော့ဘာနဲ့သွားတူလဲဒါပေမဲ့အဲ့ကလေးအရွယ်ပြီမဲ့ကျွန်ုပ်ဒီမွေးစားကပင်အပြစ်ပါလဲရှိပါ၏အမိဝမ်းထဲမှာပြိတ္တိယူစင်ပင်အပြစ်ဆွဲပါ၏လို့50ခုမြောက်သောဆာလံအပိုက်ငယ်9ကပြောတဲ့အတွက်ကြောင့်ဘလောက်ချစ်စရာကောင်းတဲ့ကလေးပဲဖြစ်ဖြစ်အာဒံကနေဆင်းသက်လာတော့ကြောင့်သူ့မှာမွေးရပါအပြစ်ပါပြီးသားဒုစရိုက်အပြစ်မလုပ်သေးအောင်တော့သူ့မှာမွေးရပါအပြစ်ရှိပြီးသားမွေးရပါအပြစ်ရှိတဲ့အတွက်ကြောင့်သူဒီဘုရားသခင်အမြင်တမန်ကျမ်းစာရဲ့သတ်မှတ်ချက်မှာသူဒီလူသေးလေးပဲဖြစ်တယ်ကျွန်တော်သားရာဖီကမွေးတဲ့အချိန်မှာကျွန်တော်ဒီဘိုးအမျိုးသမီးဆေးရုံမှာသွားပြီးတော့မှဘာလို့ဆိုသူ့ရဲ့မွေးစင်းပေါ့မွေးစင်းသွားယူရတယ်ကျွန်တော်သားကတော့မွေးတဲ့အခါမှာအသက်ရှင်လဲမွေးလာတဲ့အတွက်ကြောင့်သူ့မှာမွေးစင်းသေဆုံးသွားတဲ့ကလေးတွေကြတော့သေစင်းထုတ်ရတယ်သေစင်းထုတ်ရတယ်အဲ့ဒီအဖြစ်အပျက်ကိုကျွန်တော်သွားတဲ့အခါမှာကျွန်တော်ဘာခံစားဆိုရင်လူရဲ့တတ်မှတ်ချက်မှာတော့ငါသားကအရှင်လေးမွေးလာတယ်ဒါကြောင့်မွေးစင်းထုတ်တယ်ဒါပေမဲ့ဖခင်ရဲ့တတ်မှတ်ချက်မှာတော့ငါသားဟာအာဒံကနေဆင်းသက်လာတဲ့အဖြစ်သားဖြစ်တဲ့အတွက်ကြောင့်ငါသားရာဖီကာလေးလေဖခင်သခင်အမြင်မှာတော့ဝိညာဉ်ရေးရမှာတည်တဲ့လူတည်လေးပါလားဆိုတဲ့စိတ်ခံစားချက်ကျွန်တော်ခံစားရတာဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေလောကမှာရှိတဲ့လူသားတိုင်းဟာဖခင်သခင်အမြင်မှာအပြစ်ထဲမှာတည်ဆုံးနေတဲ့အပြစ်သားတွေဖြစ်ပါတယ်အခုယာဣရုသမီးသေကာစဖြစ်တယ်လို့မွေးကင်းကာစကလေးတွေဒီမူလတန်းပညာသင်ကြားနေတဲ့ကလေးငယ်လေးတွေဟာဖခင်သခင်အမြင်မှာယာဣရုသမီးကဲ့သို့သေကာစတနည်းအားဖြင့်အပုပ်နဲ့မထွက်သေးတဲ့အပြစ်သားတွေနဲ့အလားတန်တူပါတယ်ကဲဒီကသင်ချိုင်းကိုတော့မှအခေါင်းထဲမှာထည့်ပြီးခေါ်ဆောင်လာပြီးဖြစ်တဲ့လူလင်ကတော့သေတာအချိန်ကာလအတော်တန်ကြာသွားပြီဒါကတော့ကျွန်တော်ထင်တယ်9တန်းတို့10တန်းတို့တက္ကသိုလ်တက်နေတဲ့ကျွန်တော်ဒီ20ဝန်းကျင်လူအုပ်စုတွေဖြစ်မှာပေါ့ဗျာဒီလူငယ်လူရွယ်တွေပေါ့ဗျာဖလန်ထနေတဲ့လူငယ်လူရွယ်တွေသူတို့ကြတော့နာအီနာမုတ်ဆိုးမသားနဲ့အလားတန်တူတယ်လို့ကျွန်တော်မြင်ပါတယ်သူတို့သေတော့သေပြီအသက်အရွယ်တစ်ခုလည်းကဘာပေါ်မှာရှင်သန်ပြီးသွားပြီအပြစ်တွေလည်းအပြစ်တရားကပေးအပ်တဲ့တာဝန်နဲ့ဝတ္တရားတွေကိုလည်းတော်တော်လေးချူးလွန်ပြီးသွားပြီ
အရာလဲတောက်တက်နေလူရှိမယ်စိတ်လေးလဲတောက်တက်ပြီးရီးစားတွေလဲထဲလဲတွဲမယ်တချို့ဆိုလဲ living together နေမယ်ဟလာလောင်းကစားလုပ်မယ်မွေးစေးပွားသုံးဆောင်မယ်တချို့ကလေးဆိုအချင်းစာရိတ္တပြက်ပြားပြီးသူများပစ္စည်းဥစ္စာတွေခိုးယူမယ်ဖွဲ့ယူမယ်ဒါဘာလဲဆိုရင်နာအီနာမုဆိုမရဲ့သားသေတာအတော်တန်ကြာတဲ့အခါမှာဟာလာအနှဲငယ်နန်တယ်လို့ပဲလူငယ်လူရွယ်တွေလည်းအပြစ်ထဲမှာအတော်တန်ဖြတ်တန်းပြီးပြီဖြစ်တဲ့အတွက်အပြစ်တရားရဲ့စေခိုင်းမှုကိုဝန်ခံလှုပ်ဆောင်ပြီးပြီဖြစ်တဲ့အတွက်သူတို့ရဲ့အသက်တာကနေအပုပ်နဲ့စပြီးတော့မှထွက်နေပြီဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တတိယကတော့လာဇရုသေတာ၄ရက်ရှိပြီပဂတိလူသေးသည်၄ရက်လောက်ဆိုရင်တော်တော်အနံ့ထွက်နေပြီတော်တော်အနံ့ထွက်နေပြီယုံကြည်သူတယောက်ဆုံးသွားတဲ့အခါမှာအဲ့ယုံကြည်သူရဲ့ရုပ်ကြံကျွင်းတဲ့ရုပ်ကလပ်ကိုကျွန်တော်ဇနီးတွေကအသင်းတော်ကသင်းထောင်မတယောက်နဲ့အတူဒီရေခဲတိုက်ကိုပို့တဲ့အခါမှာရေဝေးမှာရှိတဲ့ရေခဲတိုက်ကိုပို့တဲ့အခါမှာကျွန်တော်ဇနီးတွေပါပြောလဲဒီယုံကြည်သူရဲ့ကိုယ်ခန္ဓာကဆုံးတာကတရက်တောင်မပြည့်သေးဘူးအတော်အတင်းအနံ့ထွက်နေပြီဒါတော့မှမကြသေးဘူးနော်24နာရီမပြည့်သေးဘူးအခုလာဇရု4ရက်ဆိုတော့စဉ်းစားကြည့်ကျွန်တော်ထင်တယ်သူ့နောက်ကတ်လိုက်တာနဲ့အနံ့ဟောင်းနေမှာမစားပါဘူးအသက်ဝဝသွားရှူလိုက်လို့ကတော့ဟာဒီအပုပ်နံကအထဲဝင်လာမှာအော်ဂလီဆန်သွားနိုင်တယ်ဒီနေ့ပြောချင်တာပါလေတချို့အပြစ်သားတွေကလာဇရုလိုပဲအသက်အရွယ်တစ်ခုကဘာပေါ်မှာကြာသွားပြီဗျာအသက်အရွယ်တစ်ခု40လား50လားအသက်ကြီးတာနဲ့အမျှအပြစ်တွေလည်းအများကြီးလုပ်ပြီးသွားပြီအပုပ်နံနေ1000ထောင်းနော်အပုပ်နံနေ1000ထောင်းဟလာကျွန်တော်အရင်တုန်းကကျန်းစာသင်တန်းနေပြီးတဲ့အခါမှာကျွန်တော်အသက်ကငယ်သေးတယ်ဗျကျန်းစာသင်တန်းလှုပ်တိုင်းမှာကျန်းစာသင်တန်းတက်တဲ့လူ10ပုံပုံရင်9ပုံလောက်ကကျွန်တော်ထက်အသက်ကြီးတယ်တခါဆို10ပုံပုံရင်10ပုံလုံးကကျွန်တော်ထက်အသက်ကြီးတယ်အဲ့ခါမှာကျွန်တော်ပြောအားရှိတယ်ကျွန်တော်အမြဲတမ်းပါပြောတယ်ဒီမှာကြည့်နော်သေကာစားမပုတ်သေးဘူးသေတာအတော်တန်ကြာပြီနည်းနည်းပုတ်နေပြီနည်းနည်းနန်နေပြီသေတာအရန်4ရက်ရှိသွားပြီအရန်ပုတ်နေပြီဒီသေကာစားလူကဟာလာလူလောကတဲ့ယောက်ကာစားကလေးတွေနဲ့တူတယ်သေတာတရက်ပြေးတော့မဲ့သူကတော့ဟာလာလူငယ်လူရွယ်အရွယ်ကိုဆိုလိုတယ်ဒီဟာကတော့လူကြီးတွေပေါ့အဲ့နဲ့ကျွန်တော်နေရာမှာတစ်ခုကျွန်တော်ပြောပြတယ်အဲ့မှာကျွန်တော်ပြောလဲဒီ3ယောက်ထဲမှာအသက်အကြီးဆုံးကလာဇရုအသက်အကြီးဆုံးလူဟာအပုပ်ဆုံးပဲပရိသတ်ထဲမှာလဲအသက်အကြီးဆုံးလူဟာအပုပ်ဆုံးပဲဆိုပြီးကျွန်တော်အမြဲတမ်းရည်စင်ရသဘောမျိုးနဲ့ကျွန်တော်ပြောပြလေးရှိတယ်ဒါအသက်ငယ်တဲ့ဓမ္မဝန်ဆောင်ဘဝမှာကျမ်းစာသင်တဲ့အခါမှာကျွန်တော်တို့အာပေါင်အာရင်တန်တန်နဲ့ပြောအားရှိတယ်နောက်ပိုင်းမှာတော့ဘာဖြစ်သွားလဲကျွန်တော်လွန်ခဲ့တဲ့2နှစ်လောက်က2018မှာဒေသတစ်ခုမှာကျွန်တော်သွားပြီးတော့မှအစေခံတယ်အဲ့ဒီအသင်းတော်မှာရှိတဲ့ယုံကြည်သူအားလုံးနီးပါးကကျွန်တော်ထက်အကုန်ငယ်တယ်40စွန်းစွန်းလေးတွေဗျ30နဲ့40ကြားအားလုံးကကျွန်တော်ရဲ့ညီညီမအရွယ်တွေအဲ့လိုနေရာမျိုးကစံစာသင်ရင်တော့အသက်အကြီးဆုံးကအပုပ်ဆုံးလို့ပြောရမှာသိအားမရှိတော့ဘာလို့လဲအသက်အကြီးဆုံးအပုပ်ဆုံးဆိုကိုယ်ပဲဖြစ်တာကိုယ်ပဲဖြစ်တာဆိုတော့ကျွန်တော်ဒီနေ့ပြောချင်တဲ့အရာကဘာလဲယာဣရုသမီးလည်းတည်တယ်နာယိနာမုဆုမသားလည်းတည်တယ်လာစုလည်းတည်တယ်ဘာလို့လဲအပြစ်ရှိလို့ဒါကြောင့်လူလောကမှာတက်တန်းသိမ့်မကြသေးတဲ့လူဟာတည်တာသိမ့်မကြသေးဘူးဝิญဉ်ရမှာလူလောကမှာတက်တန်းတော်တော်လေးရောက်တဲ့လူဟာတည်တာတော်တော်လေးကြာသွားပြီလူလောကမှာတက်တန်းအရန်ကြီးတဲ့လူဟာဝิญဉ်ပိုင်းဆိုင်မှာတည်တာတော်တော်လေးကြာခဲ့ပြီဒါတမန်ကျမ်းစာအရာပြောမယ်ဆိုရင်တော့ကဘာပေါ်မှာရှိတဲ့တန်ပေါင်း9000လုံးဟာအာဒံအေဝါကနေဆင်းသက်လာတဲ့လူသားတွေဖြစ်တဲ့အတွက်ကြောင့်ဤเจ้าရာဟုမူကားအပြစ်တရားသည်တယောက်သောသူအဖြစ်ဤလောကသို့ဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏လို့ပြောတဲ့အတွက်ကြောင့်လူတိုင်းသည်အာဒံကြောင့်အပြစ်တရားကိုမွေးကလေးကပိုင်ဆိုင်ပြီးသေခြင်းထဲသို့ရောက်နေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဝိညာဉ်သေပြီးသားမကြခင်ခန္ဓာကိုယ်သေမယ်ခရစ်တော်သာမရဘဲနဲ့ခန္ဓာကိုယ်သေဆုံးသွားရင်သာရသေခြင်းကိုကျွန်တော်တို့ကသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ပထမခေါင်းစဉ်ကိုကျွန်တော်ဏိဂုံးချုပ်မယ်ဆိုရင်လူတိုင်းအပြစ်ကြောင့်သေနေတယ်အပြစ်ကြောင့်သေမိတ်ဆွေလည်းသေနေတယ်ကျွန်တော်လည်းသေနေတယ်ခန္ဓာကိုယ်တော့မသေဘူးနော်ခန္ဓာကိုယ်ကတော့တင်းချိုင်းမရောက်ဘူးဒါပေမဲ့ကျွန်တော်တို့ကမြို့လေကောင်းမှာရက်ွက်ထဲမှာအိမ်မှာနေပါနဲ့ဖျားအမြင်မှာတော့ခရစ်တော်ရဲ့အသက်ဝိညာဉ်ကိုမရတဲ့အပြစ်သားတိုင်းဟာ
ဖယားသခင်အမြင်မှာလူသေးတွေပဲဖြစ်ပါတယ်နှခမ်းဒီဆိုးနေတဲ့လူသေးရေခဲမုတ်စားနေတဲ့လူသေးဂျီဒိုနတ်စားနေတဲ့လူသေးရခိုင်မုတ်တီတောက်နေတဲ့လူသေးနန်းကြီးတုတ်နန်းပြတုတ်ကြိုက်တဲ့လူသေးကျွန်တော်တို့ကအသက်ရှင်နေပါလက်နဲ့ဝိညာဉ်ရေးရမှာဖယားနဲ့အဆက်အသွယ်ပြတ်နေတဲ့အတွက်ကြောင့်ဖယားအမြင်မှာတော့ကျွန်တော်တို့ဟာလူသေးတွေပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီတည်တဲ့ပုံစံမတူပေမဲ့တချို့ကရာဣရုသမီးလို့တည်နေလိမ့်မယ်တေကာစတချို့ကနိုင်နာမုဆုမသားလို့တည်နေလိမ့်မယ်တချို့ကလာဇရုလို့တည်နေလိမ့်မယ်ဘလို့ပဲတည်ကျမ်းစာကတော့ဗာပြောလဲယောမ 3:23 မှာခြားနာခြင်းအလင်းမရှိလူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖယားသခင်ရှေ့တော်၌အသေးရပြတ်ကြပြီလို့ပြောပါတယ်ကျွန်တော်တို့ကဘာသူကဘာသာတန်ပေါင်း9000လုံးဟာအာဒံ၌ရှိထားပြီးသားဖြစ်တဲ့အတွက်ဖယားရဲ့စိတ်နှလုံးသတ်မှတ်ချက်မှာကျွန်တော်တို့အားလုံးဒီလူသေးတွေဖြစ်ပါတယ်သေကာစရဲ့သေတာအတော်တန်ကြာတာရဲ့အယမ်းကြာနေပြီဖြစ်တဲ့လူသေးရဲ့ဒါပဲကွာပါတယ်ဒါပေမဲ့သေတာကတော့ခြားနာခြင်းအလင်းမရှိပါအားလုံးဟာဝိညာဉ်ရေးရာနယ်ပယ်မှာသေဆုံးနေတဲ့လူသေးတွေပဲဖြစ်ပါတယ်ဒါဆိုကျမ်းစာလေးတစ်ချက်လောက်ကျွန်တော်ဖတ်စီချင်တယ်အေဖက်ဩဝါဒစာအခန်းကြီး2အေဖက်ဩဝါဒစာအခန်းကြီး2တစ်ချက်လောက်ကြည့်ရအောင်အေဖက်ဩဝါဒစာအခန်းကြီး2အပိုင်းငယ်1ကနေ3အေဖက်1ကနေ3ကိုကျွန်တော်ကြည့်ရအောင်သင်တို့သည်အထက်ကလောကီတရားသို့လိုက်၍အာကာသကောင်းကင်၏တကူကိုအစိုးရသောမင်းကြီးဟုသောငင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်၏အလိုနှင့်အညီဒုစရိုက်အပြစ်တို့၌ကျင်လည်ကြ၏ထိုဒုစရိုက်အပြစ်၌သေလျက်ရှိနေသောသင်တို့ကိုပင်ဖျားသခင်သည်အသက်ရှင်စေတော်မူပြီးထိုငင်းဆန်သောသူတို့နှင့်တကွငါတို့ရှိသမျှသည်အထက်ကကိုယ်ကာယ၏အလိုသို့၎င်းစိတ်၏အလိုသို့၎င်းလိုက်သဖြင့်ကာမဂုဏ်တို့၌ကျင်လည်သည်ဖြစ်၍ကျွင်းသောသူတို့ကဲ့သို့ပင်ပဂတိအတိုင်းအမျက်တော်ကိုခံရသောသူဖြစ်ကြ၏ဟုတ်ပြီကျွန်တော်တို့အာဒံ၌ရှိနေတဲ့အချိန်တိုင်းမှာတမန်ကျမ်းစာကကျွန်တော်တို့ကိုဘယ်လိုဖော်ပြလဲဒုစရိုက်အပြစ်တို့၌ကျင်လည်ကြ၍ထိုဒုစရိုက်အပြစ်၌သေလက်ရှိနေသောသင်တို့ကိုလို့ပြောပါတယ်နောက်အပိုင်းငယ်3ရဲ့အဆုံးပိုင်းမှာတော့ဘာပြောလဲအာဒံ၌ရှိတဲ့ကျွန်တော်တို့ဟာကိုယ်ကာယအလိုတို့၎င်းစိတ်၏အလိုတို့၎င်းလိုက်သဖြင့်ကာမဂုဏ်တို့၌ကျင်လည်သည်ဖြစ်၍ကျွင်းသောသူတို့ကဲ့သို့ပဂတိအတိုင်းအမျက်တော်ကိုခံရသောသူဖြစ်ကြ၏ဒုစရိုက်အပြစ်မှာသေနေတယ်ကျွန်တော်တို့ဟာဖယားရဲ့အမျက်တော်ကိုခံနေရတဲ့သူတွေဖြစ်တယ်လို့တမန်တော်ရှင်ပေါလုကအေဖက်ဩဝါဒစာထဲမှာဖော်ပြတာဖြစ်ပါတယ်ဒါကြောင့်နံပါတ်1ခေါင်းစဉ်ကိုကျွန်တော်အဆုံးသတ်မယ်ဆိုရင်လူတိုင်းမိတ်ဆွေရောကျွန်တော်ရောကဘာပေါ်မှာရှိတဲ့လူသားတိုင်းအာဒံ၌ရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဟာအပြစ်ကြောင့်သေနေတဲ့သူတွေဖြစ်ပါတယ်နားရှိတော်သူမိကကြားပါစေကျွန်တော်တို့အပြစ်ကြောင့်သေနေတယ်အပြစ်အားဖြင့်သေခြင်းတို့ရောက်နေတယ်ကျွန်တော်တို့ဒီအပြစ်ထဲမှာသေဆုံးနေတဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်သေကာစသေတာအတော်တန်ကြာသေတာတော်တော်ကြာနေပြီဆိုတော့သေဆုံးတဲ့အချိန်ကာလသာကွာပေမဲ့ကျွန်တော်တို့အားလုံးဟာခြားနာခြင်းအလင်းမရှိတဲ့လူသေးများမตาများဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုဒုတိယခေါင်းစဉ်ကိုကျွန်တော်သွားရအောင်ဒုတိယခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတက်ပေးခြင်းလဲဆိုရင်လူတိုင်းခရစ်တော်အားဖြင့်ထမြောက်ခွင့်ရပြီလို့ကျွန်တော်ရေးပေးခြင်းပါတယ်လူတိုင်းခရစ်တော်အားဖြင့်ထမြောက်ခွင့်ရပြီလူတိုင်းခရစ်တော်အားဖြင့်ထမြောက်ခွင့်ရပြီကဲဒီ3ယောက်ကိုပဲကျွန်တော်ပြန်ကြည့်ရအောင်သူတို့3ယောက်ရဲ့ထမြောက်ခြင်းတွေကိုကျွန်တော်ကြည့်စေချင်တယ်ပထမဆုံးတရားစရမှုယာဣရုရဲ့သမီးလေးရဲ့ထမြောက်ခြင်းကိုမာကုခရစ်ဝင်ကျမ်းအခန်းကြီး9မှာထိုသမီးငယ်သည်ခရစ်တော်အားဖြင့်ထမြောက်ခဲ့တယ်ဆိုတဲ့အချက်ကိုကျွန်တော်တို့ရှိဖို့ဖြစ်ပါတယ်မာကု9 41 42မာကု9 41 42သူငယ်ဤလက်ကိုကင်တော်မူလျက်
တပိသကုမိဟုမိန့်တော်မူ၏အနက်ကမိမ့်မငယ်ထလော့ငါဆို၏ဟုဆိုလိုတည်းထိုခဏချင်းတွင်မိမ့်မငယ်သည်ထ၍လှမ်းသွား၏သူသည်12နှစ်အရွယ်ရှိ၏ထိုသူတို့သည်အလွန်မိန်းမောတွေ့ဝေခြင်းသို့ရောက်ကြ၏ ဟုတ်ပြီ12နှစ်အရွယ်ပေဂါဇတရားစရမှုယာဣရုရဲ့သမီးသည်ယေရှုခရစ်အားဖြင့်ယေရှုခရစ်ရဲ့တကူတော်အားဖြင့်တည်ခြင်းကနေထမြောက်ခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေတရားစရမှုယာဣရုရဲ့သမီးတည်ခြင်းကထမြောက်ခဲ့တယ်ကဲနောက်တစ်ယောက်ကြည့်အောင်နောက်တစ်ယောက်ကရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9ကိုကျွန်တော်ကြည့်စေချင်တယ်လုကာ9ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်14လုကာ9:14ကိုရောကလည်းအချင်းလူလင်ထလော့သင်အားငါအမိန့်ရှိသည်ဟုမိန့်တော်မူလျှင်ဒါပဲလားသေသောသူသည်ထိုင်၍စကားပြော၏ကိုရောသည်လည်းထိုသူကိုမိခင်အားအပ်ပေးတော်မူ၏သေသောသူသည်ဒီမှာတော့အသက်ပြန်ရှင်နဲ့ထမြောက်တယ်ဆိုတဲ့စကားလုံးအရာဖော်ပြခြင်းမရှိပေမဲ့စကားပြောမှတော့ဒါအသက်ပြန်ရှင်တာဆိုတော့သိချတယ်ဒါကြောင့်ဒီမှာလဲနိုင်နာမုတ်ဆိုးမရဲ့သားလူလင်ရဲ့ထမြောက်ခြင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါလဲယေရှုခရစ်အားဖြင့်ထမြောက်တာဖြစ်ပါတယ်ဟာလေလုယာယာဣရုသမီးထမြောက်တယ်ယေရှုခရစ်အားဖြင့်လူလင်ထမြောက်တယ်ယေရှုခရစ်အားဖြင့်ကဲနောက်ထပ်ပုဂ္ဂိုလ်တစ်ယောက်ကြည့်အောင်ကျွန်တော်ဗမာကြည့်မလဲဆိုရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ကိုတစ်ချက်လောက်ကြည့်ရအောင်နော်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ကျွန်တော်ဘလောက်မှကြည့်မလဲဆိုရင်41 43 44ယောဟန်7 43 44လာဇရုထွက်၍လာလော့ဟုကြီးသောအသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်မိမိခြေလက်၌ပစိုးနံငယ်နှင့်ရစ်ပတ်လျက်မျက်နှာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြီ၍လွှတ်ကြလော့ဟုမိန့်တော်မူ၏ဟုတ်ပြီဒီမှာတော့သင်္ချိုင်းထဲမှာ4ရက်လောက်ကြာထားပြီးတော့အပုပ်နံ့တွေထွက်နေပြီဖြစ်တဲ့မာရိမာသရဲ့မောင်အရှင်ယေရှုရဲ့အဆွေဖြစ်တဲ့လာဇရုရဲ့ထမြောက်ခြင်းပဲဖြစ်ပါတယ်အခုဒီလာဇရုထမြောက်တဲ့အခါအချိန်တိုင်းမှာကြည့်တဲ့အခါမှာလဲယေရှုခရစ်အားဖြစ်ပဲဖြစ်ပါတယ်ဖျားရှင်နာမတာရေးပုံကြည့်ပါစေသေနေတဲ့သမီးငယ်ကိုအရှင်ယေရှုထမြောက်စေတယ်သေနေတဲ့လူလင်ကိုအရှင်ယေရှုထမြောက်စေတယ်သေနေတဲ့အရှင်ယေရှုရဲ့အဆွေလာဇရုကိုအရှင်ယေရှုထမြောက်စေတယ်ဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်ဒီကျွန်တော်တို့အာဒံကြောင့်အပြစ်ထဲမှာသေဆုံးနေတဲ့ကျွန်တော်တို့အာဒံကြောင့်အပြစ်ထဲမှာသေဆုံးပြီးအပုပ်နံတစ်ထောင်ထောင်ထွက်နေတဲ့ကျွန်တော်တို့အားလုံးကိုယေရှုခရစ်တော်ကဘာလုပ်ပေးလဲကျွန်တော်ကျမ်းစာမှာကြည့်ရအောင်နော်ဧဖက်ဩဝါဒစာခန်းကြီး2ဆောစောကျွန်တော်အဖွင့်မှာဖတ်သွားခဲ့တဲ့ကျမ်းစာဖြစ်ပါတယ်ဧဖက်ဩဝါဒစာခန်းကြီး2အပိုက်ငယ်4ကနေပြီးတော့မှကျွန်တော်6လောက်ထိဖတ်စေချင်တယ်ဧဖက်2 sorry ဧဖက်2 4ကနေ6သို့တော်လည်းဂရုဏာတော်နှင့်ကြွယ်ဝတော်မူသောဖျားသခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အားဖြင့်လူစရဲ့အပြစ်၌သေလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူခဏလေးဘာပြောလဲသေလျက်ရှိနေဒုစရိုက်အပြစ်၌ဒုစရိုက်အပြစ်၌သေလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူ၏ခရစ်တော်နှင့်အတူအသက်ရှင်စေတယ်ကဲစဖတ်ပေးပါကျေးဇူးတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရပ်၌နေရာပေးတော်မူသည်ဟုတ်ပြီဆက်ပြောတယ်
ယေရှုခရစ်အားဖြင့်ထမြောက်စေ၍ကောင်းကင်အရ၌နေရာပေးတယ်ဒါကအေဖက်ဩဝါဒစာခန်းကြီးနှင့်အပိုက်ငယ်6မှာဖြစ်ပါတယ်တတိချက်စီချင်တာကခရစ်တော်နှင့်အတူယေရှုခရစ်အားဖြင့်စောစောကပြောသွားတဲ့ထမြောက်တဲ့လူ3ယောက်တရားစရမှုယာဣရုရဲ့သမီးနိုင်နာမုတ်ဆိုးမရဲ့သားလာဇရု3ယောက်လုံးထမြောက်တယ်ထမြောက်တဲ့3ယောက်လုံးကအရှင်ရှုနဲ့လွတ်ကင်းတဲ့လူတယောက်မှမရှိဘူးအရှင်ရှုအားဖြစ်ကြီးပဲသူတို့ထမြောက်ခဲ့တာဖြစ်တယ်ဒီနေ့ကျွန်တော်တို့အာဒံရဲ့ဟလာဖျားစကားနားမတောင်ချင်းအားဖြင့်အပြစ်သားဖြစ်လာတဲ့ကျွန်တော်တို့ကိုဒုစရိုက်အပြစ်မှာတေဆုံးနေတဲ့ကျွန်တော်တို့ကိုဖျားသခင်ကခရစ်တော်အားဖြင့်ထမြောက်ခြင်းမှုကိုပြုတဲ့အခါမှာလဲဘာတွေ့ရလဲခရစ်တော်အားဖြင့်ခရစ်တော်နဲ့အတူဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ဆိုလိုချင်တာဟလာအာဒံအားဖြင့်အပြစ်သားဖြစ်နေတဲ့အပြစ်သားတစ်ယောက်ဟာမိမိတို့ဆိုင်ရာဘာသာတရားတွေရဲ့ဟလာစီခိုင်းတဲ့လှုပ်ဆောင်ချက်တွေအားဖြင့်ကျွန်တော်တို့ဟာဒီအပြစ်ဆိုတဲ့ဝဲကိရတဲ့တရားနေယုံထွက်လို့တတ်နိုင်တဲ့လူတယောက်မှမရှိကျွန်တော်ဘုရားသခင်ရှေ့မှာကျွန်တော်တို့ကုသိုလ်ကောင်းမှုမလုပ်နိုင်ဘူးကျမ်းစာပြောတာကိုပြုဘူးသမျှသောကုသိုလ်ကောင်းမှုတို့သည်ညစ်သောအဝတ်နဲ့တူကြတယ်ဟေရှာယ64ပိုက်ငယ်6အရပြီးကျွန်တော်တို့ဘုရားသခင်အရှိမှာကောင်းတဲ့အကျင့်လည်းမကျင့်နိုင်ဘူးအဲတရောပိလူသည်မိမိအရေးအစင်းကို၎င်းစက်တစ်သည်မိမိအကွက်ကြားကို၎င်းပြောင်းလဲနိုင်တယ်လို့ပြောင်းလဲနိုင်တဲ့ဒုစရိုက်ကိုပြုလို့ရှိသောသင်တို့သည်ဒုစရိုက်ကိုပြုခြင်းကတတ်နိုင်ကြလိမ့်မည်ယေရမိ73:23မှာအကျင့်မကောင်းတဲ့အပြစ်သားတစ်ယောက်ဘုရားသခင်လက်ခံလို့ရတဲ့အကျင့်ကောင်းကိုကျင့်နိုင်မဲ့အချိန်ရှိတယ်အဲ့ဒါကအဲသရောပိဆိုတဲ့အီသရိုပီးယားအာဖရိကတိုက်သားတစ်ယောက်အသားမဲတဲ့အာဖရိကတိုက်သားတစ်ယောက်အသားဖြူလာတဲ့နေ့စတိရဲ့ခန္ဓာကိုယ်မှာရှိတဲ့အကွက်အကြားတွေဗျောင်ပဲဖြစ်ဖြစ်အစင်းချောင်းပဲဖြစ်ဖြစ်ပြောင်းသွားနိုင်တဲ့တနေ့ကြမှသာလျှင်အကျင့်မကောင်းတဲ့မိတ်ဆွေနဲ့ကျွန်တော်တို့အပြစ်သားတွေကဖျားလက်ခံတဲ့အကျင့်ကိုပြောင်းနိုင်မယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုလိုချင်တာအပြစ်သားတစ်ယောက်ဟာအပေါက်နံကင်းစင်တဲ့အသက်တာနဲ့အသက်ရှင်ဖို့ရမတတ်နိုင်ဘူးဂလာတိဩဝါဒစာခန်းကြီးနဲ့ပိုက်ငယ်27မှာလဲရှင်ပေါလုကပြောလဲဖျားသခင်ကြီးယေရှုတော်ကိုငါမပယ်ပြည့်ညတ်တရားကိုအမိပြုပြီးဖြောင့်မတ်ရာသို့ရောက်နိုင်လေခရစ်တော်သည်အချီးနှီးအသေးခံပြီးလို့ပြောတာဆိုလိုချင်တာအကျင့်ကောင်းကျင့်ခြင်းအဖြစ်လေအပြစ်သားဖြစ်လို့အပြစ်မှာသေဆုံးခြင်းအဖြစ်ထွက်လာတဲ့အပုပ်နှံပြောင်းအောင်လုပ်လို့မရအောင်နော်နောက်ကုသိုလ်ကောင်းမှုလှုပ်ဆောင်ခြင်းအဖြစ်လေအပြစ်သားဖြစ်လို့ဒုစရိုက်အပြစ်မှာသေဆုံးခြင်းအဖြစ်ထွက်လာတဲ့အပုပ်နှံကိုပျောက်ကင်းအောင်လုပ်လို့မရအောင်ပညတ်တော်လိုက်လျှောက်မယ်ပညတ်တရားကိုလိုက်လျှောက်တည်စုံတစ်ခု၌မှားယွင်းရင်ပညတ်တရားအလုံးစုံကိုလွန်ကျူးတယ်ပညတ်တရားကိုကျင့်တဲ့အခါမှာတမန်ကျမ်းစာကပြောလဲပညတ်တိကျမ်းစာ၌ပါသမျှသောစကားတို့ကိုအမြဲမကျင့်သောသူတိုင်းကျင့်တော်မူခြင်းကိုခံစေတည်းလို့ကျမ်းစာကပြောတာဆိုလိုချင်တာကပညတ်တော်ကိုကျွန်တော်တို့တစုံတယောက်သောသူကဘာမြေကြီးပေါ်မှာကျင့်နိုင်မယ်ဆိုရင်အရှင်ရှုလာခဲ့เสียမလို့ဘူးကျင့်နိုင်တဲ့သူကမကျင့်ရသေးတဲ့သူတွေမကျင့်နိုင်တဲ့သူတွေကိုဘလို့ကျင့်မလဲဆိုတာသင်တန်းပေးခိုင်းလိုက်မှာဖြစ်တယ်အခုတော့ကဘာပေါ်မှာပညတ်တော်ကျင့်နိုင်တဲ့သူတယောက်မှမရှိတဲ့အတွက်ကြောင့်ယေရှုခရစ်တော်ကကဘာမြေကြီးမှာလူစားတိခံခြင်းအဖြစ်ဆင်းသက်လာပြီးတော့ပညတ်တရားရဲ့ချိန်ချင်းကိုခံရမဲ့ကျွန်တော်တို့ကိုစားသူကလက်ဝါးကတိုင်းမှာအသေးခံခြင်းအဖြစ်ပညတ်တရားရဲ့ချိန်ချင်းကနေကျွန်တော်တို့လွတ်မြောက်ဖို့ရန်အတွက်သူကလှုပ်ဆောင်ပေးခဲ့တာဖြစ်တယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီကနေကျွန်တော်ပေးချင်တဲ့သတင်းစကားပါလေကျွန်တော်တို့ဒီကဟာလာသေခြင်းကနေထမြောက်ခဲ့တဲ့3ယောက်လိုပဲကျွန်တော်တို့ဒီလေခရစ်တော်အားဖြင့်ပဲထမြောက်နိုင်တယ်ဘာလို့လဲဆိုရင်အာဒံ၌ရှိတဲ့လူဟောင်းဟာကောင်းကင်နိုင်ငံသွားလို့မရဘူးကောင်းကင်နိုင်ငံသွားလို့မရတဲ့လူဟောင်းကိုဘုရားသခင်ကဘာလုပ်လိုက်လဲခရစ်တော်အထဲမှာထက်ခရစ်တော်နဲ့အတူကားတိုင်းမှာရိုက်သက်ခရစ်တော်နဲ့အတူတကြိုးအာဒံကနေပါလာတဲ့ကျွန်တော်တို့ရဲ့ဟာလာအဖြစ်တစ်နှစ်ဟောင်းတွေအားလုံးကိုခရစ်တော်အားဖြင့်ဘုရားခင်ကဘာလို့ဆိုအဆုံးသတ်ပေးတာဖြစ်တယ်ကျွန်တော်တို့ရဲ့အပြစ်သားဖြစ်ခြင်းတရဝဟောင်းဖြစ်ခြင်းကခရစ်တော်အထဲမှာဘုရားသခင်ကထည့်ပြီးခရစ်တော်တို့ရိုက်သက်ခြင်းမြုပ်နှံခြင်းအပြင်အဆုံးသတ်ပေးတယ်ခရစ်တော်ကသေခြင်းမှာလမ်းမဆုံးဘူးနှစ်စက်တေအရာသစ္စာစကားဟူမူကားတိုးသခင်နဲ့အတူသေလင်အတူရှင်မယ်လို့ပြောတဲ့အတိုင်း3ရက်မြောက်သောနေ့မှာခရစ်တော်ရှင်ပြန်ထမြောက်တဲ့အခါမှာထမြောက်သောအရှင်ယေရှုသည်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တကယ်ကိုအသက်တာတင့်၌ကျင်လည်ခွင့်ရှိတဲ့ကျွန်တော်တို့အဘိုးလို့ငါသူကရှင်ပြန်ထမြောက်တာဖြစ်တယ်
အာဒံကနေပါလာတဲ့အဟောင်းတွေအားလုံးဒီတကြိုချင်းမှာအဆုံးသတ်ခဲ့ပြီးရှင်ပြန်ထမြောက်ကတနင်္ဂနွေနေ့မှာခရစ်တော်ထမြောက်တဲ့အခါမှာကျွန်တော်တို့ဒီခရစ်တော်အထဲကနေခရစ်တော်အားဖြင့်အသက်တာတစ်ဘဝတစ်နဲ့ရှင်ပြန်ထမြောက်ခွင့်ကျွန်တော်တို့ရခဲ့တာဖြစ်ပါတယ်ဖခင်ရှင်နာမသားရေးပုံကြည့်ပါစေခရစ်တော်ထဲကနေကျွန်တော်ထမြောက်တယ်ခရစ်တော်နဲ့အတူအသက်ရှင်တယ်ပြီးတော့ခရစ်တော်ကခမဲတော်ရဲ့ညာဘက်ကောင်းကင်ဘုံပေါ်တက်ပြီးတော့ထိုင်တဲ့အခါမှာကျွန်တော်တို့ဒီလေခရစ်တော်နဲ့အတူခရစ်တော်အားဖြင့်ခမဲတော်ရဲ့လက်ရာဘက်မှာကျွန်တော်တို့ကနေရာရရှိတဲ့သူတွေဖြစ်ပါတယ်ဖခင်ရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်ယာဣရုရဲ့သမီးနာဣနာမုတ်ဆိုးမရဲ့သားလာဇရုထမြောက်တယ်လို့ကျွန်တော်တို့လူသားတိုင်းကိုလည်းခရစ်တော်အားဖြင့်ဖခင်သခင်ကထမြောက်ခွင့်ပေးထားပြီးပြီဖြစ်ပါတယ်ကမ္ဘာမှာရှိတဲ့တန်ပေါင်း9000လုံးဒီအခွင့်အရေးအလုံးရထားပြီးပြီဘောင်ကန်ခရိယန်ပဲရတာမဟုတ်ဘူးနာမည်ခံခရိယန်ပဲရတာမဟုတ်ဘူးဟာလားခရစ်တော်ကိုမကိုးကွယ်လို့မရတာမဟုတ်ဘူးဖခင်သခင်ကလူသားတိုင်းကိုပေးထားတာဖြစ်တယ်အခမဲ့ဒါပေမဲ့အဲ့ဒီလူသားတိုင်းကိုယေရှုခရစ်အားဖြင့်ဘဝတည်အသက်တာတည်နဲ့ထမြောက်ခွင့်ကိုပေးထားပြီးပြီဆိုတာကိုဘုရားသခင်ကဧဝံဂေလိတရားထဲမှာအဲ့ဒီအကြောင်းအရာကိုဖော်ပြပြီးတမန်ကျမ်းစာကနေတဆင့်ကျွန်တော်တို့ကိုကြားသိစေတာဖြစ်ပါတယ်တမန်ကျမ်းစာကနေတဆင့်ဧဝံဂေလိတရားထဲမှာပါတဲ့ခရစ်တော်နဲ့တူသေခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့သတင်းကောင်းကိုကျွန်တော်တို့ဒီကြားပြီးရိုးရိုးလေးယုံကြည်ဝန်ခံတဲ့အခါမှာတမန်ကျမ်းစာကပြောတဲ့ယေရှုခရစ်အားဖြင့်ယေရှုခရစ်နဲ့အတူထမြောက်ခြင်းရပြီဆိုတဲ့အမှုရာကျွန်တော်အသက်တာမှာဓမ္မဒိဋ္ဌံဆိုင်ရာကနေပုဂ္ဂလဒိဋ္ဌံကြကြပြည့်စုံလာတာပဲဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည်ပါစေကဲကြည့်အောင်လူတိုင်းအပြစ်ကြောင့်သေနေတယ်လူတိုင်းခရစ်တော်အားဖြင့်ထမြောက်ခွင့်ရပြီကဲဘာဆက်ဖြစ်လဲကျွန်တော်ကြည့်အောင်တတိယနဲ့နောက်ဆုံးကိုကျွန်တော်ဖော်ပြချင်ပါတယ်နံပါတ်3ကတော့ကောင်းသောအကျင့်၌ကျင်လည်ရန်ဖန်ဆင်းထားသည်ဆိုတဲ့ခေါင်းစဉ်လေးကျွန်တော်ရေးပေးချင်ပါတယ်ကောင်းသောအကျင့်၌ကျင်လည်ရန်ကျေးဇူးပြုပြီးတော့အေဖက်ဩဝါဒစာအခန်းကြီး2အပိုက်ငယ်8ကနေ10တစ်ချက်လောက်ဖတ်ပေးပါနော်အေဖက်2 8ကနေ10ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုအလိုအလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ကိုသူကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူမျှဝါကြွားเสียအခွင့်မရှိရပြီဒီအေဖက်ဩဝါဒစာအခန်းကြီး2အပိုက်ငယ်8နဲ့9ဟာယုံကြည်သူတိုင်းခရိယန်တိုင်းအမတန်မှကြိုက်နှစ်သက်တဲ့ကျမ်းစာတွေဖြစ်ပါတယ်အိမ်တော်တော်များများမှဆိုရင်ပကြီးကားတွေပေါ်မှာအေဖက်28ကိုရေးထားကြတယ်တော်တော်များများလဲနှုတ်ကနေအာကုံဆောင်နိုင်တယ်အလွတ်ဆိုနိုင်တယ်ကောင်းပါတယ်ယေရှုတော်ယုံကြည်သောအဖြစ်ယေရှုတော်ကြောင့်ကယ်တင်ခြင်းရောက်တယ်ဘလောက်ကောင်းလဲကျမ်းစာကဘာပြောချင်တာလဲယေရှုခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့လွန်ခဲ့တဲ့နှစ်ပေါင်း2000ကရာနီလက်ဝါးကတိုင်းမှာဖခင်သခင်ပြင်ဆင်ထားပေးတဲ့ယေရှုတော်ဟာလူသားတိုင်းအတွက်အစဉ်သင့်ဖြစ်နေပြီအဲ့ဒါကိုဧဝံဂေလိတရားကနေတဆင့်ကြားတဲ့အခါမှာအဲ့ကြားတဲ့သတင်းစကားသတင်းကောင်းကိုယုံကြည်ခြင်းနဲ့ကျွန်တော်တို့ကတုံ့ပြန်လိုက်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဖခင်သားဖခင်သမီးကျွန်တော်ဖြစ်ခွင့်ရတာဖြစ်ပါတယ်ဟာလေလုယာဒါဧဖက်2:8ရဲ့ဖော်ပြချက်ဒါပေမဲ့ဧဖက်2:8ကျွန်တော်အသက်တာထဲမှာပြည့်စုံရတဲ့ရည်ရွယ်ချက်ကဧဖက်2:10မှာဖြစ်ပါတယ်ဧဖက်2:8ကတစ်ပင်တပင်လို့ပြောမယ်ဆိုရင်တော့မြေကြီးအောက်မှာရှိတဲ့အမြင့်နဲ့တူပါတယ်ဧဖက်2:10ကတော့မြေပြင်အပေါ်မှာမျက်စိနဲ့မြင်လို့ရတဲ့တစ်ပင်မှာသီးပွင့်ဝေစာနေတဲ့အသီးအပွင့်တွေနဲ့တူပါတယ်ဧဖက်2:10ဖတ်ပေးပါအဘယ်ကြောင့်နည်းဟုမူကားငါတို့သည်ကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင့်လည်ရမည်အကြောင်းဖျားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြီဖျားရှင်နာမဘုန်းကြီးပါစေဒီကနေ့ဖော်ပြချင်တာပါလေဖျားသခင်ခရစ်တော်၌ကျွန်တော်တို့ကိုဒုတိယမွေးဖွားစေရတဲ့အကြောင်းဟလာနှစ်ကော9စက္ကွန်မှာပြောလဲလူမီဒီကခရစ်တော်၌ရှိရင်အသစ်ပြုပြင်သောတရားဝါလို့ပြောတာကျွန်တော်တို့ကိုဘာလို့ယေရှုခရစ်၌ဖျားသခင်ကတရားဝါအသစ်ဖြစ်စေရတာလဲကျမ်းစာကဘာဖော်ပြလဲကောင်းသောအကျင့်တွေမှာကျင်လည်ဖို့လို့ပြောပါတယ်
အပြစ်ထဲကနေကျွန်တော်တို့ကိုရွေးနှုတ်တယ်ဆိုတာဖယားသခင်ရဲ့ကယ်တင်ခြင်းစီမံကိန်းရဲ့ခရီးစဉ်တဝက်ဖြစ်ပြီးကောင်းသောအကျင့်ဘက်မှာကျွန်တော်တို့နေ့စဉ်စိတ်အားကြီးပြီးတော့မှစိတ်အားထက်သန်စွာနဲ့ကျင်လည်သွားလာခြင်းဟာကယ်တင်ခြင်းစီမံကိန်းရဲ့နောက်ထပ်ဟာလာအစိတ်ပိုင်းတစ်ခုဖြစ်ပါတယ်ဒါကြောင့်ပြည့်စုံသောကယ်တင်ခြင်းကျွန်တော်အသက်တာမှာထင်ဟပ်ဖို့ဆိုရင်အပြစ်ထဲကလွတ်မြောက်ယုံနဲ့ပဲတင်းတိမ်မှုမဟုတ်ဘူးဘာလို့ဖို့လို့လဲအပြစ်ထဲကလွတ်မြောက်ပြီးတဲ့သူတယောက်အသက်ရှင်ရမယ်ကျွန်တော်တို့ကအပြစ်ထဲကနေလွတ်မြောက်စေတဲ့ဖယားသခင်ရဲ့ရည်ရွယ်ချက်စစ်မှန်တဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ကမှန်ကန်စွာအသက်ရှင်ဖို့အမတန်မှအရေးကြီးတာဖြစ်ပါတယ်ဖယားသခင်ကျွန်တော်တို့ဘာလို့ဖယားသားဖြစ်ခိုင်းလဲဘာလို့ဖယားကျွန်တော်ငရဲကနေကယ်တာလဲဘာလို့ဖယားသခင်ကကျွန်တော်တို့ကိုထာဝရအသက်ပေးတာလဲရိုးရိုးလေးပါပဲကောင်းသောအကျင့်တို့၌ကျင်လည်ဖို့ကောင်းသောအကျင့်၌ကျင်လည်တဲ့အခါမှာဘယ်လိုလဲကျွန်တော်ကြည့်ရအောင်ဖိလိပ္ပိဩဝါဒစာခန်းကြီး1အပိုင်ငယ်7-3တစ်ချက်လောက်ဖတ်ပေးပါတို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကယ်တင်ခြင်းငှာကိုယ်တိုင်ကြိုးစားအားထုတ်ကြတော့ကိုကယ်တင်ခြင်းငှာကိုယ်တိုင်ကြိုးစားပါလို့ပြောတယ်ကဲအောက်မှာဆက်ပြောတယ်အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းငှာ၎င်းအကျင့်ကျင့်စေခြင်းငှာ၎င်းသင်တို့အထက်၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖယားသခင်ပေတည်းတစ်ပင်လို့ပြောမယ်ဆိုရင်အဲ့မှာဘယ်လိုပြောလဲအလိုရှိစေခြင်းကလားဘယ်အရင်လားလဲအလိုရှိစေခြင်းငှာ၎င်းပြီးတော့မှအချင်းချင်းနော်အချင်းစေခြင်းဟုတ်ပြီအလိုရှိအချင်းချင်းဒီမှာစူးစမ်းတာတကယ်တော့ကောင်းသောအကျင့်မှာကျင်လည်ခြင်းနဲ့အလိုဆန္ဒနဲ့ကောင်းသောအကျင့်မှာကျင်လည်နိုင်တဲ့ဟာလားတတ်ဆွမ်းနိုင်မှုကိုဖယားကပေးတဲ့အတွက်ကြောင့်မိမိကိုယ်ကိုကယ်တင်ခြင်းကစူးစမ်းခြင်းဆိုတဲ့ကောင်းသောအကျင့်မှာကျင်လည်ခြင်းကထွက်ပေါ်လာတာဖြစ်ပါတယ်ဆိုလိုချင်တာကဖိလိပ္ပိဩဝါဒစာခန်းကြီး2အပိုင်ငယ်7မှာပြောတဲ့အရာကအသီးအပွင့်ဖြစ်ပြီးတော့ဖိလိပ္ပိဩဝါဒစာခန်းကြီး2အပိုင်ငယ်73မှာပြောတဲ့အရာကတော့အရင်အမြင့်ဖြစ်ပါတယ်ဒီနေ့အပြပြောမယ်ဆိုရင်ငကိုရှိမှငကိုင်းထွက်မယ်ဆိုတဲ့စကားအရာဆိုရင်တော့ငကိုရှိတာကဖိလိပ္ပိ2:73ဖြစ်ပါတယ်ငကိုင်းထွက်တာကဖိလိပ္ပိ2:12ဖြစ်ပါတယ်ကဲဝါရှိမှဝိလောက်ရမယ်ဆိုရင်ဝါကဖိလိပ္ပိ2:73ဖြစ်ပြီးဝိကတော့ဖိလိပ္ပိ2:12ဖြစ်ပါတယ်ဒါကြောင့်ဘောင်းကန်းဖြစ်တဲ့ယုံကြည်သူတိုင်းဟာဖယားသခင်စိတ်တော်နဲ့တွေ့တဲ့ကောင်းသောအကျင့်တွေထဲမှာကျင်လည်သွားလာဖို့ဖယားသခင်ပြင်ဆင်ထားပြီးသားတနည်းအားဖြင့်ဖယားသခင်ကကောင်းသောအကျင့်မှာကျင်လည်ဖို့တရားဝါသစ်ဖြစ်တဲ့ကျွန်တော်တို့ကိုစတင်ချထားပြီးသားကျွန်တော်တခုတကကိုရုန်းကန်စူးစမ်းစရာမလိုဘူးကျွန်တော်တို့အထဲမှာကောင်းသောအကျင့်နဲ့ကျင်လည်နိုင်တဲ့တိဆောက်မှုအားလုံးကိုခရစ်တော်၌ဒုတိယကြိမ်မွေးကလေးကဖခင်ကတိဆောက်ပြီးမှကျွန်တော်တို့ကိုဖခင်သားဖြစ်စေတာဖြစ်တယ်။ဒါဖခင်သားတွေကစ조사ပြီးကောင်းသောအကျင့်ဘယ်လိုခေါ်မလဲ။အတင်းအဓမ္မကြီးလုပ်နေရတာမဟုတ်ဘူးနော်။ပေါ့ပါဒါကြောင့်တစ်ကော15:10မှာရှင်ပေါလုပြောတဲ့စကားတစ်ချက်လောက်ဖတ်စီချင်တယ်နော်တစ်ကော15:10မှာရှင်ပေါလုပြောတဲ့စကားဖတ်ပေးပါတစ်ကောအခန်းကြီး15အပိုင်ငယ်10သို့တော်လည်းဖျားသခင်ဤကျေးဇူးတော်အားဖြင့်သာငါဖြစ်သည့်အတိုင်းငါဖြစ်၏ငါခံရသောကျေးဇူးတော်ကိုလည်းအကျိုးမဲ့ခံရသည်မဟုတ်အခြားသောတမန်တော်အပေါင်းတို့ထက်ငါသည်သာ၍ကြိုးစားခြင်းကိုပြု၏ထို့သောဆိုတော်လည်းငါကြိုးစားသည်မဟုတ်ငါနှင့်အတူရှိသောဖျားသခင်ဤကျေးဇူးတော်သည်ကြိုးစားတော်မူ၏ဟုတ်ပြီဒါကျွန်တော်တို့ခရိယန်အသက်တာဆိုတာကိုယ်တိုင်ကြိုးစားခြင်းတွေကိုရပ်တန့်ပြီးကျေးဇူးတော်ရဲ့ကြိုးစားခြင်းကိုအတိမတ်ပြုတဲ့သူတွေကြိုးစားခွင့်ပြုတဲ့သူတွေဖြစ်ဖို့အမတန်မှအရေးကြီးပါတယ်ဂလာတိ2:20မှာလည်းရှင်ပေါလုကပြောလဲငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တယ်ခရစ်တော်ဟာကျွန်တော်တို့အပြစ်ငရဲကလွတ်ဖို့ရန်အတွက်ကားတိုင်းထက်မှာကျွန်တော်တို့အတွက်သေပေးပါတယ်နေ့စဉ်အသက်တာမှာအပြစ်တကိုးကနေကျွန်တော်လွတ်မြောက်ဖို့အတွက်ထိုယေရှုခရစ်တော်ဖခင်ကျွန်တော်တို့အထဲမှာရှင်ပေးတာဖြစ်ပါတယ်ဟာလေလုယာ
ကျွန်တော်အထဲမှာရှင်ပေးတဲ့ခရစ်တော်ကိုသူ့စိတ်ကြိုက်ကျွန်တော်တို့ရှင်ခွင့်ပေးမယ်ဆိုရင်ဖခင်သခင်စိတ်တော်နဲ့တွေ့တဲ့ကောင်းသောအကျင့်တွေဟာအလိုအလျောက်ကျွန်တော်တို့အထဲကနေစီးထွက်လာမှာဖြစ်ပါတယ်ကိုတော်ပေးတဲ့အသက်နဲ့ကျွန်တော်တို့အသက်ရှင်လိုက်ရင်ကိုတော်ရှင်တဲ့လက္ခဏာရက်တွေကကျွန်တော်အသက်တာထဲမှာအလိုလျောက်ပေါ်ထွက်လာမှာဖြစ်ပါတယ်ဒါခရိယန်အသက်တာဆိုတာအတင်းအာရမမရှိတာကြီးကိုရှိအောင်လုပ်ယူရတဲ့အသက်တာမဟုတ်ဘူးရှိပြီးသားအရာကိုကျွန်တော်တို့ကဝန်ခံပြီးထုတ်သုံးလိုက်တာဖြစ်တယ်ရှိပြီးသားအရာကိုအလုတ်လုတ်ခွင့်ပေးလိုက်တာဖြစ်တယ်ဒါခရိယန်အသက်တာဆိုတာတကယ်ပေါ့ပါတဲ့အသက်တာဖြစ်တယ်ဝင်ထုတ်ဝင်ပို့တစ်ခုကိုထမ်းထားသလိုမဖြစ်ရဘူးเนาะခရိယန်အသက်တာဆိုတာကျင့်စဉ်ကြီးတစ်ခုမဟုတ်ဘူးခရိယန်အသက်တာဆိုတာကျင်လည်ခြင်းအလိုအလျောက်ဖြစ်နေတာကျင့်တာကတော့ကျင့်နိုင်ရင်ရတယ်မကျင့်နိုင်ရင်ရပ်သွားမယ်ကျင့်လည်တာကြတော့အလိုအလျောက်အလိုလိုဖြစ်နေတာဖခင်သခင်အထဲကနေအလိုလိုစိတ်စော်နေတာအလိုလိုမောင်းနေနေတာကဲအဲ့ဒါမှာတည်ခြင်းကထားမြောက်တဲ့ဒီ၃ယောက်ရဲ့အသက်တာမှာတွေ့ရတဲ့ကောင်းသောအကျင့်တွေကနေကျွန်တော်ဝိညာဉ်ရသင်ခန်းစာတွေကိုကျွန်တော်နောက်ဆုံးပေးချင်ပါတယ်ကဲယာဣရုသမီးဘာလုပ်လဲကျွန်တော်တို့ဝင်းကိုကြည့်ရအောင်မာကု9:43ဖတ်ပေးပါထိုအမှုအရာကိုအဘယ်သူမျှမသိစေမည်အကြောင်းထိုသူတို့အားကြက်တီးစွာပြည့်ညတ်တော်မူ၍သူအားစားစရာပေးလော့ဟုမိန့်တော်မူ၏ဟုတ်ပြီသူအားဘာပြောလဲသူအားစားစရာပေးပါလေကဲဆောစောကလည်းကျွန်တော်ဆွေးနွေးပြီးသွားပြီပူပူနွေးနွေးတေကာစယာဣရုရဲ့သမီးကိုအရှင်ရှုကတေခြင်းကထမြောက်စေတယ်ထမြောက်ပြီးတဲ့အခါမှာအရှင်ရှုကမိဘတွေကိုဘာပြောလဲသူ့ကိုအစာကျွေးပါတမန်ကျမ်းစာမှာတော့သမီးငယ်သည်အစာစားလီဤဆိုတဲ့မှတ်တမ်းမျိုးတော့ကျွန်တော်တို့မတွေ့ရပေမဲ့ကျွန်တော်ယုံကြည်ပါတယ်အစာစားပါလိမ့်မယ်ဒီကနေပြောချင်တာပါလေဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာသမီးငယ်ကတော့ပဂတိအစာစားတယ်ကျွန်တော်တို့အတွက်ခရစ်တော်အားဖြင့်ဟလာဒုစရိုက်အပြစ်ကနေလွတ်မြောက်ပြီးတော့ခရစ်တော်အားဖြင့်ထမြောက်တဲ့အသက်တာတနည်းအားဖြင့်အသက်တာအသစ်ကိုပိုင်ဆိုင်တဲ့ကျွန်တော်တို့လည်းသမီးငယ်ရဲ့ပုံသက်တွေကိုယူပြီးပါလို့လို့လဲကျွန်တော်လည်းအစာစားဖို့လိုပါတယ်ကျွန်တော်စားမယ့်အစာကနေ့တူကကျွန်တော်စားနေတဲ့ထမင်းတွေဟင်းတွေကိုပြောတာမဟုတ်ဘူးခောက်ဆွဲကြော်တွေကြာစံကြော်တွေထမင်းပေါင်းတွေကိုပြောတာမဟုတ်ဘူးကျွန်တော်တို့စားမယ့်အစာကကျွန်တော်တို့ခရစ်တော်အားဖြင့်ရှင်ပြန်ထမြောက်လာတဲ့ကျွန်တော်အသက်တာထဲမှာရှိနေတဲ့ကျွန်တော်ရဲ့ဝိညာဉ်ရေးရာအသက်တာကြီးထွားရင့်ကျက်ဖို့ရန်စားသုံးရမယ့်အစာဖြစ်ပါတယ်ဟေဘရဲ9:17ကနေ14ထိဖတ်ပေးပါဟေဘရဲ9ကနေ14ထိုမယ်ခိဇဒက်၏အကြောင်းကိုငါတို့ပြောเสียရာစကားအများရှိ၏သို့တော်လည်းသင်တို့သည်ဉာဏ်နှုတ်သောကြောင့်အပြောခက်လာ၏သင်တို့သည်ကာလကြာသောကြောင့်ဆရာအဖြစ်သို့ရောက်သင့်တော်လဲဖျားသခင်၏ဗျာဒိတ်တော်၌ရှေးဥစွာသင်ရသောတရားနုတို့ကိုသူတစ်ပါးထံ၌တဖန်သင်ရသောအကြောင်းရှိသည်ဖြစ်၍ကြေခဲသောအစာကိုမသုံးဆောင်နှုတ်ကိုသာသုံးဆောင်ရသောသူဖြစ်ကြ၏နှုတ်ကိုသာသုံးဆောင်သောသူမည်သည်ကားသူငယ်ဖြစ်သောကြောင့်ဖြောင့်မတ်ခြင်းတရား၌လေ့လာခြင်းမရှိကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်သောဉာဏ်ပေးတတ်သောအကြအမြင်အတွေ့အဆန်းများသောသူတည်းဟုသောစုံလင်သောအရွယ်ရှိသောသူတို့မူကားကြေခဲသောအစာအာဟာရကိုသုံးဆောင်ရကြ၏ဒီမှာဟေဘရဲဩဝါဒစာမှာဟေဘရဲဆရာကသူဘာပြောလဲမလခိဇေဒက်အကြောင်းကိုဟေဘရဲစာဖတ်ပိတ်သက်ကိုသူပြောချင်တာအများကြီးပဲတဲ့ဒါပေမဲ့သင်တို့သည်ညံနှုတ်သောကြောင့်အပြောခက်လာတယ်ဆိုလိုချင်တာကဟေဘရဲဩဝါဒစာကိုဖတ်နေတဲ့စာဖတ်ပိတ်သက်ကဝิญဉ်ပိုင်းဆိုင်ရာမှာနှုတ်နေတယ်အဲ့ဒါသူတို့သည်နို့သင်ခန်းစာလောက်ပဲစားလို့ရတယ်နို့သင်ခန်းစာဆိုတာဘာလဲကျွန်တော်တို့ကျမ်းစာအရကျွန်တော်ပြောမယ်ဆိုတော့ Bible story ပေါ့ Bible stories ကျမ်းစာရဲ့ပုံပြင်တွေကျမ်းစာထဲမှာပါတဲ့အဖြစ်အပျက်တွေကျမ်းစာကိုသမိုင်းလို့သိတာဗျာဒါတမန်ကျမ်းစာဖော်ပြတဲ့နို့နဲ့တူတဲ့သင်ခန်းစာဒီကြေခဲသောအစာမြန်မာမှာတော့ကြေခဲသောအစာအင်္ဂလိပ်မှာတော့ meat အသားကိုပြောတာ
အသားကြတော့ဘာလို့ဆိုလဲဆိုရင် Bible doctrines တမန်ကျမ်းစာဩဝါဒတွေကျွန်တော်တို့တမန်တော်ရှင်ပေါလုရေးခဲ့တဲ့ဩဝါဒစာတွေမှာတွေ့ရလိမ့်မယ်နော်တကယ် doctrine တွေဒီနေ့အသင်းတော်တော်တော်များများမှာယုံကြည်သူတွေကကြေခဲသောအစာကိုမစားဘဲနဲ့နှုတ်ဝဲတောက်နေကြတာကြီးမားတဲ့ပြဿနာဖြစ်ပါတယ်နှုတ်သင်ခန်းစာတွေနှုတ်သင်ခန်းစာဆိုတာကောင်းကြီးခံစားရတဲ့အရာလောက်ပဲစိတ်ဝင်စားတယ်ဗျာကောင်းကြီးခံစားတဲ့ဟာပဲတကယ်ကိုပေါ့ပေါ့ပါပါနဲ့ဟာလေလုယာအာမင်ပဲခေါ်ဖို့ကောင်းတဲ့ဟာလားသင်ခန်းစာတွေပဲကြိုက်တယ်ဗျာဟိုဖခင်ကိုလှုပ်ပေးတဲ့အရာတွေဒါတွေမသိတာမကောင်းလားကောင်းပါတယ်แต่ဝိညာဉ်ပိုင်းဆိုင်ရာကဖခင်ကိုအတွက်လှုပ်ပေးခဲ့တဲ့အရာတွေကိုသိပြီးပျော်နေဖို့မဟုတ်ဘူးဖခင်သခင်ကိုအတွက်လှုပ်ပေးခဲ့တဲ့အရာတွေကိုလည်းသိဖို့လိုတယ်လို့ဖခင်သခင်ကိုလှုပ်ခိုင်းတဲ့အရာတွေကိုလည်းသိဖို့လိုတယ်ဒါကြောင့်အသင်းတော်မှာမုတ်ကျွေးတာပဲကြိုက်တဲ့ယုံကြည်သူများနေတယ်ဆိုရင်မုတ်သင်ခန်းစာတွေပဲကြိုက်တဲ့ယုံကြည်သူများနေတယ်ဆိုရင်အဲ့အသင်းတော်ကနှုတ်တိုက်တဲ့အသင်းတော်နှုတ်တောက်တဲ့အသင်းတော်ဖြစ်တယ်ဒါပေမဲ့အသင်းတော်မှာအလုတ်ပေးတဲ့သင်ခန်းစာတွေဝေငှလို့ယုံကြည်သူကစားနိုင်နေပြီဆိုရင်တော့အဲ့အသင်းတော်ကကြေခဲသောအစာကိုစားတဲ့အသင်းတော်ဖြစ်ပါတယ်။သမီးငယ်အသက်ပြန်ရှင်လာတဲ့အခါမှာအစာစားသလိုခရစ်တော်အားဖြင့်ထာဝရအသက်ရတဲ့ထာဝရကာလရှင်သန်ခွင့်ရတဲ့ကျွန်တော်တို့ဒီလည်းအစာစားဖို့လိုတယ်။ပြောင်းလဲကာစားမှာတော့ကျမ်းတမန်ကျမ်းစာအဖြစ်ဖြစ်ဆိုတဲ့နှုတ်သင်ခန်းစာတွေကိုကျွန်တော်တို့စားရမှာဖြစ်ပြီးမဲ့ပြောင်းလဲတဲ့အချိန်ကာလတစ်ခုကြာပြီးတဲ့နောက်ပိုင်းမှာတော့ကြည်ခဲသောအစာအသားဆိုတဲ့ကျွန်တော်တို့တမန်ကျမ်းစာဩဝါဒနဲ့ဆက်ဆိုင်တဲ့အရာတွေကိုကျွန်တော်ဆက်လက်ပြီးတော့မှသုံးဆောင်ပြီးဝဲရတာဖြစ်ပါတယ်။ဒါကြောင့်မုတ်သင်ခန်းစာနဲ့ပဲအကြိုက်တွေးနေလားအလုတ်ပေးတဲ့သင်ခန်းစာတွေကိုကျွန်တော်တို့ခုံမင်ဆွဲမဲ့နေလားဆိုတာကျွန်တော်တို့ရဲ့ဝิญဉ်ရေးရာကိုပြန်လဲဆန်းစစ်ဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်။ကဲနောက်တစ်ခုကြည့်ရအောင်။နာယိနမုတ်ဆိုးမသားဘာလုပ်လဲ။လုကာ9အပိုင်ငယ်15သေသောသူသည်ထိုင်၍စကားပြော၏ကိုရောသည်လည်းထိုသူကိုမိခင်အားအပ်ပေးတော်မူ၏နာဣနမုတ်ဆိုးမသားကတော့စကားပြောတယ်သေခြင်းကနေသူရှင်ပြန်ထမြောက်တာနဲ့ဒီနာဣနမုတ်ဆိုးမသားပထမဆုံးလုပ်တဲ့အလုပ်ဟာစကားပြောတာဖြစ်တယ်ကျွန်တော်လည်းသေခြင်းကထမြောက်ရင်အရင်ဆုံးကျွန်တော်တို့အစာစားရမယ်ပြီးလို့ရှိရင်ဘာလုပ်ရမလဲစကားပြောရမယ်ကဲကျွန်တော်တို့ပြောရမယ်စကားနဲ့ပတ်သက်ပြီးကျွန်တော်အချက်လေး၃ချက်လောက်ဖော်ပြချင်တယ်ယုံကြည်သူပြောရမယ်စကား၃ခုရှိပါတယ်ဖယားသခင်တို့ပြီးရင်အချင်းချင်းတို့ပြီးလို့ရှိရင်လောကီသားများတို့ဆိုပြီးကျွန်တော်ဖော်ပြပေးခြင်းတယ်ဖယားကိုပြောရမယ်စကားရှိတယ်အသင်းတော်ထဲမှာရှိတဲ့ယုံကြည်သူအချင်းချင်းပြောရမယ်စကားရှိတယ်လောကီသားလို့ခေါ်တဲ့မယုံကြည်သူတွေကိုကျွန်တော်တို့ပြောရမယ်စကားရှိပါတယ်အဲ့စကားတွေကဘာတွေလဲကျွန်တော်ကြည့်ရအောင်ကဲဖယားသခင်တို့ကျွန်တော်ပြောရမယ်စကားဟေရှာယအနာဂတိကျမ်းအခန်းကြီး38အပိုင်ငယ်9ကိုဖတ်ပေးပါဟေရှာယ38 9ရရင်ဖတ်ပေးပါသင်သည်ဟေဇကိမင်းထံသို့သွားပြီးလျှင်သင်အဘဒါဝိဒ်၏ဖျားသခင်ထာဝရဘုရားမိန့်တော်မူသည်ကားသင်၏ပဌနာစကားကိုငါကြားပြီးသင်၏မျက်ရည်ကိုလည်းငါမြင်ပြီးသင်၏အသက်၌15နှစ်ကိုငါဆက်ပေးမည်ဟုတ်ပြီဟေဇကိသေနာယုဒရှင်မြေဟေဇကိသေနာဆွဲပြီးသေတော့မယ်ဆိုတဲ့အချိန်မှာသူသည်ဖယားသခင်စီမှာဆုတောင်းတယ်ဆုတောင်းတဲ့အခါမှာဖယားသခင်က prophet ဟေရှာကနေတဆင့်ဟေဇကိမင်းကြီးကိုစကားနှုတ်ကပတ်တော်လာပြီးတော့မှဖော်ပြခိုင်းတယ်အဲ့ဒါဘာလဲဆိုရင်သင်ပြုတဲ့ပဌနာစကားကိုဘုရားသခင်ကြားတယ်လို့ပြောပါတယ်
ဒါကြောင့်ဟေစကိကဖျားကိုစကားပြောတယ်ဟေစကိဖျားကိုပြောတဲ့စကားကဘာစကားလဲပထနာစကားဝိညာဉ်ရအရာပြောမယ်ဆိုတော့ဆုတောင်းခြင်းဆုတောင်းခြင်းကိုနောက်တစ်မျိုးအဓိပ္ပာယ်ဖွင့်ရင်ဖျားသခင်နဲ့စကားပြောခြင်းဟေစကိမင်းကြီးဖျားနဲ့စကားပြောတယ်ဒါကြောင့်သေခြင်းကရှင်မြန်ထမြောက်တဲ့ဝိညာဉ်ရေးရာအတွေ့အကြုံအသစ်ကိုပိုင်ဆိုင်ထားတဲ့ယုံကြည်သူတွေပြုရမယ့်ပထမဆုံးအရာကတော့ဘာလဲဆိုရင်ဘုရားသခင်နဲ့စကားပြောတာဖြစ်ပါတယ်အဲ့မှာတော့ကျွန်တော်ပထနာစကားအဲ့ဒါကဟေရှာယ38အပိုက်ငယ်9မှာဖြစ်ပါတယ်ကဲအချင်းချင်းပြောရမယ့်စကားအေဖက်4:29ဖတ်ပေးပါယုံကြည်သူအချင်းချင်းပြောရမယ့်စကားအေဖက်4:29ဖတ်ပေးပါညင်ညိုးသောစကားတခွန်းကိုမျှသင်တို့နှုတ်ထဲကမထွက်စေနှင့်ကြားနာသောသူတို့၏အကျိုးကိုပြုစုစေခြင်းဟာတိဆောက်เสียဖို့ကောင်းသောစကားကိုသာသုံးဆောင်ကြလော့ဟုတ်ပြီအထက်အရက်မှာရှိတဲ့ဖရာသခင်ကိုယုံကြည်သူပြောရမယ့်စကားကပထနာစကားဆုတောင်းစကားအသင်းတော်ထဲမှာရှိတဲ့မိတ္တာရမှာရှိတဲ့ယုံကြည်သူအချင်းချင်းအပြန်အလှန်ပြောရမယ့်စကားကညစ်ညူးပြက်ပြဲပြဲ့ရတဲ့စကားတွေကဲ့ရတဲ့စကားတွေပြစ်တင်တဲ့စကားတွေမြည်တမ်းတဲ့စကားတွေမဟုတ်ဘဲနဲ့ဘာစကားလဲဆိုရင်တိဆောက်เสียစကားလို့ပြောပါတယ်ဒါကြောင့်အချင်းချင်းတွေ့ရင်ပြိုလဲရပြိုပြက်ကြောင်းဆိုတဲ့အရေးမရအဖတ်မရအလေနတော်စကားတွေပြောတာထက်ယုံကြည်သူအချင်းချင်းကြားထဲမှာပြောရမယ့်အထီးအဆုံးစကားဟာတိဆောက်เสียစကားဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေကဲနောက်တစ်ခုယုံကြည်သူကမယုံကြည်သူကိုပြောရမယ့်စကားတမန်တော်7:14ဖတ်ပေးပါတမန်တော်7:14ထိုပေတရုသည်သင်မှစ၍သင်၏အိမ်၌ရှိသမျှသောသူတို့ကိုကယ်တင်တော်မူခြင်းတရားစကားကိုသင်အားဟောပြောလိမ့်မည်ဟုမွတ်ဆိုခဲ့သောအကြောင်းအရာကိုထိုသူသည်ငါတို့အားပြန်ကြားလေဟုတ်ပြီကောနေလိရဲ့အိမ်မှာတမန်တော်ရှင်ပေတရုသွားပြောခဲ့တဲ့စကားကကယ်တင်တော်မူခြင်းတရားစကားဖြစ်ပါတယ်ကောနေလိကမယုံကြည်သူရှင်ပေတရုကယုံကြည်သူယုံကြည်သူဖြစ်တဲ့ရှင်ပေတရုဟာနာမည်ခံခရိယန်မယုံကြည်သူဖြစ်နေသေးတဲ့ဟာလာကောနေလိအိမ်မှာဖခင်သခင်ရဲ့စင့်ဆိုမှုကြောင့်သူသွားပြောတဲ့စကားဘာစကားလဲကယ်တင်ခြင်းတရားစကားကယ်တင်တော်မူခြင်းတရားစကားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လောကသားတွေကိုတွေ့တဲ့အခါမှာကျွန်တော်တို့ပထမဦးစားပေးပြောရမယ့်စကားကဘာဆိုရင်ကယ်တင်ခြင်းတရားစကားဖြစ်ပါတယ်ဧဝံဂေလိဟောရမယ်ခရစ်တော်ရဲ့ကယ်တင်ခြင်းသတင်းကောင်းကိုကျွန်တော်တို့လောကီသားတွေကိုကျွန်တော်တို့ကြားပြောရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါလေးကိုကျွန်တော်အဆုံးသတ်မယ်နိုင်နာမုတ်ဆုံးမသာသေခြင်းကထမြောက်တဲ့စကားပြောတယ်ကျွန်တော်တို့လည်းခရစ်တော်အားဖြင့်ဟာလာထမြောက်တဲ့အသက်တာအသစ်ကိုရတာနဲ့ကျွန်တော်တို့လည်းစကား၃မျိုးပြောရမယ်ဖခင်ကိုပထနာစကားပြောရမယ်ဆုတောင်းစကားပြောရမယ်ယုံကြည်သူအချင်းချင်းကိုတိဆောက်เสียစကားပြောရမယ်လောကသားမယုံကြည်သေးတဲ့သူတွေကိုကယ်တင်တော်မူခြင်းတရားစကားပြောရမယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲ၃ယောက်ထဲမှာအသက်အကြီးဆုံးနေရာမှာရှိတဲ့အပုပ်ဆုံးလူဖြစ်ခဲ့တဲ့လာဇရုထမြောက်တဲ့အချိန်မှာသူဘာဖြစ်လဲယောဟန်7:43 44ကိုဖတ်ပေးပါယောဟန်7:43 44လာဇရုထွက်၍လာလော့ဟုကြီးသောအသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်မိမိခြေလက်၌ပစိုးနံငယ်နှင့်ရစ်ပတ်လျက်မျက်နှာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြေ၍လွှတ်ကြလော့ဟုမိန့်တော်မူ၏ဟုတ်ပြီဂျူးလူမျိုးတွေကသေဆုံးတဲ့လူသေးတွေကိုသူတို့ကအမွေးကြိုင်နေနဲ့လိမ့်ကြံတဲ့အခါမှာအဝတ်စတွေနဲ့အထက်ထပ်ပတ်တာဖြစ်ပါတယ်ကျွန်တော်တို့အေဂုတ်တုရုပ်ရှင်တွေမှာအီဂျစ်နိုင်ငံအကြောင်းရိုက်ထားရုပ်ရှင်တွေမှာတွေ့လိမ့်မယ်နော်သူတို့ပါလဲမမ်မီလို့ခေါ်တဲ့လူသေးတွေလုပ်တယ်လို့မျိုးဒါအရှိလေပိုင်းသားတွေလုပ်နေတဲ့အရာဖြစ်တယ်ကျွန်တော်တို့ဒီလှော်ကားမှာကျွန်တော်အသင်းတော်ပျော်ပွဲစားထွက်တုံးကတော့မှဒီယုံကြည်သူလူငယ်လေးတွေကအဲ့လိုကစားကြသေးတယ်
တစ်ရှူလိတ်ကြီးတွေနဲ့မမ်မီကောင်လိုပတ်ပြီးတော့မှဟုတ်လားဘယ်ဟာကမမ်မီနဲ့အတူဆုံးလဲဆိုပြီးတော့မှစုပေးကြတာကျွန်တော်မှတ်မိတယ်ဆိုတော့လာဇရုကိုလည်းအဲ့လိုခြိထားတာခရစ်တော်ကသင်္ချိုင်းရှိမှာပါသွားပြောလဲလာဇရုထွက်၍လာတော့ခရစ်တော်ကဘိုင်နှိမ့်နဲ့ခေါ်တာနော်ခရစ်တော်ကဖျားပဲထွက်၍လာတော့လို့ပြောရင်လာဇရုထွက်လာမှာပဲခရစ်တော်ကနာမည်နဲ့အတိအကျခေါ်တယ်ဘာလို့လဲထွက်၍လာတော့လို့ပြောရင်ဘေသနိရွာသင်္ချိုင်းမှာရှိတဲ့လူသေးတွေအားလုံးထွက်လာမှာဖြစ်တယ်ဒါခရစ်တော်ကနာမည်နဲ့နော်ချီဆောင်ချင်းမှာလည်းအလားတူဖြစ်လိမ့်မယ်ချီဆောင်ချင်းမှာလည်းယေရှုခရစ်တော်ဖျားကမိုးတိမ်စီးပြီးလာတဲ့အခါမှာအသင်းတော်ခေတ်ကာလမှာတည်ဆုံးတဲ့ယုံကြည်သူတွေကိုယေရှုဖျားကနာမည်နဲ့တကွခေါ်မှာဖြစ်ပါတယ်ကျွန်တော်ဘုန်းတော်ဝင်စားပြီးပြီဆိုရင်ကျွန်တော်တိတုလို့ခေါ်မယ်ကျွန်တော်တို့ဘောင်ကန်တိတုတွေအများကြီးသိထားရင်လေတိတုတိုင်းသည်ကိုယ်ခေါ်မှန်းဝိညာဉ်အာယုံမှာကြားပြီးတော့မှသိခြင်းကထမြောက်မှာဖြစ်တယ်ဟာလေလုယာဒါကြောင့်လာစုထွက်ရလာလို့ပြောတဲ့အခါမှာလာစုထွက်လာတယ်ဒါပေမဲ့ထွက်လာပြီးမှလာစုတကူလုံးကလူသေးကိုပတ်ထားတဲ့အဝတ်တွေနဲ့ပတ်ထားတယ်လာစုဘာမှမမြင်ရဘူးလက်ကဘာမှလှုပ်လို့မရဘူးခြေထောက်ကလည်းရှောက်လို့မရဘူးအဲကြောင့်အရှင်ရှုကပတ်ဝန်းကျင်မှာရှိလူတွေပါပြောသူ့ကိုဖြေလွတ်ပါလူတွေကသူ့ကိုဝိုင်းဖြေပေးတဲ့အခါမှာလာစုမျက်စိကလည်းမြင်လို့ရသွားတယ်လက်ကလည်းလှုပ်ရှားလုတ်ကင်လို့ရတယ်ခြေထောက်ကလည်းရှောက်လန်းလို့ရတယ်ဒါကြောင့်ဒုတိယကြိမ်မွေးဖွားပြီးခရစ်တော်အားဖြင့်ထမြောက်တဲ့အသက်တာအသစ်ကိုပိုင်ဆိုင်တဲ့ယုံကြည်သူတွေဟာကျမ်းစာလည်းပြောတယ်လေလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားအလိုတော်ရှိတယ်တိနှစ်လေးနောက်ယောဟန်8:32မှာပြောလဲတမန်တရားကိုသိပြီးထိုတမန်တရားဟာတဲ့သင်တို့ကိုလွှတ်ခြင်းအခွင့်ပေးတယ်လို့ပြောတာဒါကယ်တင်ခြင်းရောက်တဲ့သူတယောက်ဟာလာဇရုအဖြစ်နဲ့ပြောမယ်ဆိုရင်အသက်ပဲရှိသေးတာနော်လွတ်မြောက်ခြင်းမရသေးဘူးလွတ်မြောက်ခြင်းရဖို့အတွက်ဘာလို့လဲတမန်တရားကိုဆက်ပြီးခံယူသိရှိဖို့လိုတယ်ဒါတချို့လူတွေရှိတယ်ဘောင်ကန်ဖြစ်ပြီးဗျာဒါပေမဲ့တမန်တရားမသိတော့ဘိုးဘေးတွေရဲ့ကြိမ်ချင်းကိုကြောက်နေရတယ်တချို့ဆိုကြောက်တယ်ဗာကြောက်တယ်အမျိုးထဲမှာအိမ်အောင်ကွဲတာတွေကအများကြီးပဲတယောက်ပြီးတယောက်ကိုကလေးကြရင်လည်းအိမ်အောင်ကွဲမလားအိမ်အောင်မပြုတ်ရဲတော့ဘူးအဲ့ဒါနဲ့ပဲအပြိုကြီးလူပြိုကြီးဖြစ်သွားလာမပြောတတ်ဘူးနောက်ကိုအမျိုးတွေထဲမှာအိမ်အောင်ပြုတ်တဲ့လူတွေကိုကြည့်ပြီးတော့လေအိမ်အောင်ကွဲမှာအရန်ကြောက်တယ်ဘာလို့လဲကျမတို့အမျိုးကျွန်တော်တို့အမျိုးကအိမ်အောင်ကွဲတဲ့မျိုးယိုးဒါကြောင့်ဒီကြိမ်ချင်းကနေလွတ်ပါမလားအဲ့ဒါတမန်တရားမသိလို့မိတ်ဆွေကြောက်နေတာတချို့ကြောက်တော့လေဘာလို့လဲအဖွားလဲကင်ဆာယောဂါနဲ့ဆုံးတယ်အမေလဲကင်ဆာယောဂါနဲ့ဆုံးတယ်ကျမလဲဒါလေတမန်တရားမသိလို့ပါတမန်တရားမသိတဲ့အခါမှာဘိုးစဉ်ပေါင်းဆက်စင်တူရိုးမယောဂါပဲခံစားရမယ်ဆိုရင်စိုးရင်စိတ်ရှိနေတယ်ကျေးဇူးကျွန်တော်ပြောချင်တယ်မိတ်ဆွေတမန်တရားသိမှလွတ်မြောက်ခြင်းရမှာဖြစ်နော်လာဇရုသည်အသက်ရှင်တော်လေသူ့ရဲ့ခန္ဓာကိုယ်ပေါ်မှာမတာအဝတ်ကြီးကိုဝတ်ဆင်ထားတုံးဖြစ်တယ်အဲကြောင့်ယေရှုခရစ်တော်ဘုရားကလာဇရုကိုမတာအဝတ်ကိုလာဇရုပေါ်မှာရှိတဲ့မတာအဝတ်ကိုချွတ်ခိုင်းပြီးလာဇရုကိုအဝတ်အစားအသစ်ဝတ်ဆင်ခိုင်းခဲ့တာဖြစ်တယ်ဆိုလိုချင်တာကကျွန်တော်တို့ဒီလေမတာအဝတ်နဲ့တူတဲ့လူဟောင်းရဲ့အကျင့်တွေကိုတမန်တရားအဖြစ်ချွတ်ပယ်ပြီးတော့မှကျေးဇူးတော်ဝတ်လုံနဲ့တူတဲ့လူတစ်ကိုကျွန်တော်တို့နေ့စဉ်သက်တာမှာယူတင်ဝတ်ဆောင်အောင်မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်အဲ့ဒါကကျွန်တော်အေဖက်ဩဝါဒစာမှာကြည့်ရအောင်နော်အေဖက်ဩဝါဒစာအခန်းကြီး၄အေဖက်ဩဝါဒစာအခန်းကြီး၄အပိုင်းငယ်21ကနေ24အေဖက်၄21ကနေ24အထက်ကကျင်လည်ကြသည့်အရာမှာလှည့်ပြားတတ်သောလောဘစိတ်တို့ဖြင့်ပုပ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောတည်ကိုရပြီးလျှင်မှန်သောဖြောင့်မတ်ခြင်းနှင့်တန်ရှင်းခြင်းပါရမီအားဖြင့်ဖျားသခင်နှင့်အတူအမျှဖန်ဆင်းသောလူသစ်ကိုယူတင်ဝတ်ဆောင်မည်အကြောင်းခရစ်တော်၏စကားကိုကြားနာရသည်ဖြစ်၍ယေရှု၌တမန်တရားရှိသည်နှင့်အညီထိုသခင်ထံ၌နီးခံကြပြီတည်းမတာအဝတ်ကိုချွတ်၍မတာအဝတ်ကိုချွတ်ကျေးဇူးတော်အဝတ်ကျေးဇူးတော်ဝတ်လုံကိုကျွန်တော်တို့ဝတ်ခြုံဖို့အမတန်မှအရေးကြီးတာဖြစ်ပါတယ်ဒါကြောင့်ပြောင်းလဲတော်ညာလဲတမန်တရားမသိတဲ့အတွက်ကြောင့်
လွတ်မြောက်ခြင်းမရသေးတဲ့သူတွေပိဋကတ်ထဲမှာရှိမယ်ဆိုရင်ယေရှုစီမှာတမာတရားရှိတဲ့အတွက်ကြောင့်ထိုယေရှုထံမှာကျွန်တော်တို့နီးခံပြီးတော့မှဒီမှာလည်းပါတယ်လေယေရှု၌တမာတရားရှိတဲ့နဲ့အညီထိုသခင်ထံ၌နီးခံကြလို့ပြောတော့ဒါကြောင့်ကယ်တင်ရှင်ရောက်ရုံနဲ့ပဲမချေနှက်ပါနဲ့ကယ်တင်ရှင်ရောက်တယ်ဆိုတာအသက်ပဲရသေးတာနော်လာစုလို့ပြောမှဆိုရင်တော့အပေါ်ကမသာအဝတ်ရှိသေးတယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်ရမလဲနေ့စဉ်တမာတရားကိုခံယူခြင်းတမာတရား၌ယက်တည်ခြင်းတမာတရား၌အကျွမ်းဝင်ခြင်းအဖြစ်ကျွန်တော်တို့အသက်တာထဲမှာရှိနေတဲ့လူဟောင်းရဲ့ဟာလားအကျင့်စရိုက်တွေကိုတမာတရားအဖြစ်နေ့စဉ်ကျွန်တော်တို့ကချွတ်ပယ်ဖို့အမတန်မှအရေးကြီးပါတယ်လူမျိုးစွဲဆိုတဲ့လူဟောင်းရဲ့အဝတ်တွေเนาะကျွန်တော်တို့မိုင်းနဲ့ဩဝါဒတွေကိုမှန်ကန်တဲ့ဩဝါဒထင်ပြီးတော့မှဆွဲလန်းနေတဲ့ဟာလားကျွန်တော်တို့ရဲ့လူဟောင်းရဲ့အကျင့်တွေเนาะကျွန်တော်တို့လောင်းကစားလုတ်တက်တဲ့လူဟောင်းရဲ့အကျင့်တွေအိမ်တော်ကြီးဖောက်ပြန်တဲ့လူဟောင်းရဲ့အကျင့်တွေအသွေးသားကိုဦးစားပေးပြီးတော့မှမတရားသောမေထုံကိုဟာလားပြုတ်တက်တဲ့ကျွန်တော်တို့ရဲ့လူဟောင်းရဲ့အကျင့်တွေဒါတွေကိုတမာတရားအဖြစ်ကျွန်တော်တို့ချွတ်ပယ်ကြပါစို့ချွတ်ပယ်ကြပါစို့တမာတရားမချွတ်ပယ်ပေးနိုင်တဲ့အဘယ်မီသောအရာမှမရှိပါဟာလေလုယာတမာတရားကိုသိရင်မိတ်ဆွေလွတ်ချင်းကိုဧကံမုတ်ချခံရမှာဖြစ်ပါတယ်ယောမ 8:32 တစ်ချက်ယောဟန် 8:32 တစ်ချက်လောက်ဖတ်ပေးပါယောဟန် 8:32 ရှင်ရခရစ်မကျမ်းအခန်းကြီး 8အပိုင်ငယ် 32တမာတရားကိုလည်းတိကျသဖြင့်ထိုတရားသည်သင်တို့ကိုလွှတ်လိမ့်မည်ဟုယုံကြည်သောယူဒလူတို့အားမိန့်တော်မူ၏တမာတရားကိုသိသဖြင့်ထိုတရားသည်သင်တို့ကိုလွှတ်လိမ့်မည်ဟာလေလုယာဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်လူပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်၍ဆိုတဲ့ဘုရားသခင်ရဲ့အလိုတော်ရဲ့တစိမ့်တသေးသားလောက်နဲ့ပဲကျွန်တော်တို့မတင်းတိမ်မရောက်ရဲပဲနဲ့တမာတရားကိုသိစေခြင်းကဆိုတဲ့ဘုရားသခင်အလိုတော်ရဲ့နောက်ထပ်ဟာလားအစိတ်ပိုင်းတစ်ခုကိုကျွန်တော်တက်လှမ်းခြင်းအဖြစ်တမာတရား၌တစ်လွင်တောက်ပတဲ့သူတွေတမာတရား၌လွတ်မြောက်သောသူများအဖြစ်ကျွန်တော်တို့သွားလာအသက်ရှင်ကြပါစို့ကျွန်တော်ဏိဂုံးချုပ်မယ်ဆိုရင်ပြည်ချင်းကထမြောက်ခဲ့တဲ့လူတွေကကျွန်တော်တို့ကိုသတင်းစကား၃ခုပေးခဲ့ပါတယ်နံပါတ်1သတင်းစကားလူတိုင်းအပြစ်ကြောင့်ပေးနေတယ်နံပါတ်2သတင်းစကားလူတိုင်းခရစ်တော်အားဖြင့်ခရစ်တော်ကြောင့်ထမြောက်ခွင့်ရပြီဟာလေလုယာတတိယကောင်းသောအကျင့်၌ကျင့်လျက်ယုံကြည်သူတိုင်းဖန်ဆင်းခံထားရတယ်ဒါကြောင့်ကောင်းသောအကျင့်ကဘာလဲစကားပြောတာကောင်းသောအကျင့်ဆုတောင်းစကားတိဆောက်စရာစကားပြီးတော့မှကျွန်တော်တို့ကယ်တင်ခြင်းစကားဒါကောင်းသောအကျင့်ဖြစ်ပါတယ်ပြီးရင်အစာစားခြင်းကျမ်းစာဖတ်တာနှုတ်ကပတ်တော်လေ့လာတာဒါကျွန်တော်တို့ရဲ့ကောင်းသောအကျင့်တွေကဇယိုက်လက္ခဏာတစ်ခုဖြစ်ပါတယ်တတိယကောင်းသောအကျင့်ကတော့လူဟောင်းရဲ့အကျင့်ကိုချွတ်ပယ်ခြင်းမပြောင်းလဲခင်ကကျင်လည်သွားလာခဲ့တဲ့ဟာလာဘဝဟောင်းမှာဆက်မရက်တီမကျင်လည်ပဲနဲ့တရဝတိပီပီအတ္တတာသိနဲ့သွားလာခြင်းနဲ့ရှောက်လန်းပြီးတော့မှမတာအဝတ်ကိုချွတ်ပြီးဂျေဇုတော်အဝတ်ကိုဝတ်ချုံတဲ့သူတွေဖြစ်ဖို့ကျွန်တော်ဒီနေ့တိုက်တွန်းဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်အတ္တတာသီးသီးမှာတည်ခြင်းကထမြောက်ခဲ့တဲ့လူတွေပေးခဲ့တဲ့သတင်းစကားတွေကိုယုံကြည်ခြင်းအဖြစ်တုတ်ပြန်ပြီးတော့မှကျွန်တော်တို့ဒီလေသူတို့လိုပဲထမြောက်ခြင်းရဲ့အသီးပွင့်ထမြောက်ခြင်းရဲ့ရလတ်ကောင်းတွေကိုအသက်တာမှာထွက်ပေါ်စေတဲ့သူတွေဖြစ်ဖို့ကျွန်တော်ကတော့အပြည့်တိုက်တွန်းအားပေးဝေငှချင်ပါတယ်အရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေခဏလေးကျွန်တော်ဆုတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ပါကိုရော့ကိုယေရှုတင်တယ်ဒီနေ့နှုတ်ကတော်အပြည့်တိဆောက်ဝေငှရတဲ့အခွင့်ကိုရတော့ကြောက်ကိုရော့ကိုယေရှုတင်တယ်နှုတ်ကတော်အပြည့်အသက်တာတည်တည်ကိုသွန်သင်ပါအဖတိဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေပါတမန်ကျမ်းစာလာတဲ့အတိုင်းလူတစ်များပီပီအစာစားသောလူတစ်စကားပြောသောလူတစ်နဲ့အဝတ်အစားအသစ်လဲတဲ့လူသစ်တွေဖြစ်စေဖို့အသက်တာတည်တည်ကိုမဆာပါလက်တော်မှာအချိန်တိုင်းကိုစက္ကတ်တဲ့အခါမှာရှင်ရှုဖျားကြီးမြတ်သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကတ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းကြီးပေးပါစေ